斯贝鲁斯的萨克里亚的给这个楼上的地段也行路样啊这个还不用路不然这明天对吗平楼的时候平这个楼的行不了搞啊楼上的妈妈对本人家去接诺不然对的啊毛病啊有烟这个楼没进来的哎呀萨克里斯烟萨有烟的库格里亚是有烟的库啊哎呀天哪这个还不用路你不啊都都在那路上包括为嘛做人弄下咯？得压力比哦，得压下是为嘛？压气，啊，好不好嘛？别把它是干么事啊？好比嘛，比如古西亚古沙丁那些的，好比为什么表呢？表现西亚表啥？面露脸没有，内露脸没有啊？然后么露，再拿钱啊？这明年嘛是给露，得压呢，得压下是加息。那一边呢是干表弄啊？得压那些呢？得压下是加息。一边呢表来开价了，第二条一边呢表来开价了哦，哦。เนเน่เมียนรู้ยาดิโหเตียวเตียวหน้าเลยอาถาตีบีดาลูกขึ้นนี่เมียนรู้ยาดิเนาะนาวปยิตัชิมาสะบะปะเนนงา150เน160จ้ามาสิ150เน160สวยนาปยิตัชิมาสะบะปะเนนงสาผัดดาปะเนจองสกาပြောได้สายตัวเมียนนี่บ่ซอสาจิบีตัวจ๊อจ่อผัดเนี่ยเนาะดาบ่รู้150เน160จ้ามาสิเยวิดีโอตันเลียเปียงลงอ่ะเลย150บ่ซอวิดีโอตันนี่ก็เลยสาผัดปะเนี่ยอูเนาะอลุပြောเนี่ยมาบ่ล่ะวิดีโอပြောเนี่ยมาบ่ล่ะสาผัดเนี่ยแต่ไม่รู้ดีปี้ดัชชิมาสาผัดปะในนูเนี่ยวิดีโออัตเลเนี่ยตัวเนี่ยตรงๆอ่ะอดุๆเลยลีลันบวยมาจัญญาตัวเนี่ยสกาตรงๆอ่ะ250 WB เนี่ยชื่อเนี่ยเนี่ยแต่ญาติพี่มาลีลันบวยตึกไม่มีบูทีเนี่ยเนาะปิสิยะลีลันตินน่ะดิอ่ะอะคูบะลาวไปมะเลอ่ะดาดีแล็ปท็อปอ่ะอะคูยอมมั้ยบะลาวไปมะเลอ่ะตะยอก5ทีไปมา5ทีตะคา5ทีนะคา5ทีตรงอ่ะอ่ะละหมูกู10ทีไปมาชื่อๆล่ะหุล่ะไอ้หลุออกอ่ะเนาะไอ้หลุออกอ่ะไอ้โอเลหลุอ่ะเนี่ยเลยဟုတ်တယ်ဟုတ်ကဲ့တတိယဝေဖန်သူရဲ့စကားပြောလို့ဘလုံးမဲကျန်တဲ့သူပြောလို့ဒီမှာပါတယ်ဒီမှာပါတယ်စောက်ထဲမှာပါတယ်နော်ဟိုဘလုံးမဲမှာကျန်နေကြတော့ပူးမြန်တယ်အာစိုးစားပြီးတော့ဆွဲပြဟာဘိုးရှိပြီခင်ဗျာဟာလိန်သွားပြီခွေ့သွားတယ်ခင်ဗျာခောက်သွားတယ်ခင်ဗျာဟာကဟိုသူလည်းရွေးသွားတယ်ခင်ဗျာအဲအဲ့ဒါဆိုရင်သူကတအားမြန်တာပေါ့နော်အဲ့ဒီဖက်စောက်ထဲမှာပါတယ်နော်ဟုတ်ပြီအဲ့တော့စကားပြောနှုန်းကိုပြုပြင်လည်းရတယ်နော်ကိုစကားပြောတဲ့နှုန်းကိုဘာလို့စကားပြောနှုန်းကကိုကအုံနောက်နဲ့ချင်းပြီးပြောလို့ရတာဟုတ်နော်အဲ့တော့စကားပြောနှုန်းကိုပြုပြပေးခြင်းကတော့ပုံမှန်စကားပြောနှုန်းကတော့သူကဘာဝံမသိစေလူပြောက်ကြီးပြင်းလာတဲ့ကိုငယ်စဉ်ကကြီးပြင်းလာခဲ့တဲ့ပတ်ဝန်းကျင်မှာမူတည်တယ်။အဲ့တော့ကြီးပြင်းခဲ့တဲ့နေရာစကားပြောမြန်တဲ့နေရာမှာကြီးပြင်းလာရင်အဲ့ကလေးကစကားပြောမြန်တယ်။နောက်မိဘတွေစကားပြောမြန်ရင်ကလေးကစကားပြောမြန်တယ်။မိဘတွေစကားပြောနှင်းရင်ကလေးကစကားပြောနှင်းတယ်။နောက်ကရည်ကြည်မှုစကားမြန်မြန်ပြောတဲ့ရည်ကြည်မှုလားစကားနှင်းနှင်းပြောတဲ့ရည်ကြည်မှုလားအမှားဆိုဆရာတို့မြန်မာပြည်ဆိုရင်တော့စကားပြောမြန်တဲ့ထဲမှာပါတယ်အဂျပန်လူမျိုးတွေဆိုရင်နှီးတယ်စကားကိုသူကနားလည်အောင်တလုံးချင်းပြောတယ်အဲဟိုမြန်မြန်မပြောဘူးဘယ်တော့မဆိုဖြည်းဖြည်းပဲပြောတယ်အဲအဲ့ဒါကသူကခုနကပြောရဲ့ရင်းချင်းမှုရင်းချင်းမှုရထိတ်တာဘာလို့စကားပြောတဲ့ဆိုတာသူများနားလည်အောင်ပြောရတဲ့အတွက်နားလည်ဒီအထိဖြည်းဖြည်းပြောရမယ်ဟာဆရာတို့မြန်မာတွေတိတ်ကြွဆိုင်နားလည်လည်းမလဲကိုပြောရင်ပြောချရပြောချလိုက်ပြီးအချင်းနဲ့သွားနော်အဲ့တော့ရင်းချင်းမှုနောက်တငယ်ချင်းခုနတငယ်ချင်းကိုပြောတဲ့ခါကျတော့ကိုယ့်အကြောင်းငငယ်တွေကတီးပြီးသားကိုယ့်ရဲ့လေဦးလေသိန်းကိုအစတည်းကဖမ်းမိပြီလားလို့ဖြစ်တဲ့ကြောင်သူကစကားပြောမြန်လို့ရတယ်တငယ်ချင်းဆိုရင်ခုမှတွေ့ရလို့ကြတော့ခုမှတွေ့ရလို့စကားပြောရင်တော့မြန်မြန်ပြောလို့မရဘူးအဲ့တော့အဲ့အမျိုးစကားပြောလို့အမျိုးမျိုးရှိတယ်နော်စိတ်လှုပ်ရှားမှုမူတည်ပြီးတော့လေစကားပြောလို့အမျိုးမျိုးဖြစ်တယ်စိတ်လှုပ်ရှားမှုညာနေရင်စကားပြောတဲ့နှုန်းကပိုပြီးမြန်တယ်အဲ့တော့အတက်ကိုမြန်မြန်ရှုပြီးပြောတယ်ဒါကစိတ်လှုပ်ရှားဒေါသထွက်နေခုနဥဒန်းထိုက်ရာကြီးလို့ဒေါသထွက်တော်တော်ဖြစ်စိတ်ကဘာဖြစ်တော့သူကအဲ့မှာစကားပြောမြန်လာရောနော်သူ့လိုလိုမြန်လာတာအိုးလာတယ်အတန်ကျဲလဲကျဲလာနော်အရေးကြီးသည့်အခြေအနေနော်အရေးကြီးတဲ့အခြေအနေစကားပြောတော့မှမြန်လာတယ်လူနာတင်ကခေါ်တာတို့ရဲကိုဖြစ်စီရှိပြချင်ဒါပေမဲ့တစ်ခါကျနှေးသွားတယ်ရှိဆရာဟိုတောင်ကမာနေတော့ကပြောတင်ရတော့ပြောရတော့မကောင်းပါဘူးအဲဆရာမတွေကတောင်ရန်ကုန်ပြန်ဖို့ဆိုပြီးတော့ကားဆောင်နေကြတယ်ညနေညနေတောက်ကြနေညနေ3နာရီလောက်တည်းကလစ်သွားကြတယ်အဲ့မှာဆီယမအုပ်စုကြီးအဲ့မှာစောင့်အဲ့ဒီချိန်မှာကာကြီးတစီဟာဟိုဟိုကိုနေကာကြီးစီဆရာရှိမှလေအဲ့ကိုနေကာကြီးဟာဟိုဗရိပောက်ပြီးတော့လိမ့်လိမ့်လာလိမ့်လာထင်းလို့မရအဲ့ဆီယမတွေအုပ်စုရဲ့တက်တက်ဝင်သွားအဲ့တက်တက်ဝင်သွားတော့ဆရာကဘာလို့ဒီကောင်းပဲစလာတယ်ငါဆီယမစီသွားရည်ဆီယမတွေတွဲရည်လည်းမနိုင်ဘူးအဲ့တော့ကောင်းတာတော့ပမောခချီကိုသွားပြီးမြေမြတ်သောတရိပ်ပူကခေါ်ပြီးဆရာကချက်ချင်းလှည့်ပြီးတော့ကြောင်းထဲကိုပြေးပြီးတော့ပမောခချီကိုသွားပြီးတော့တရိပ်ပူတို့ကစကားထွက်လာစကားအမြဲတမ်းပြောရှင်နေတော့စကားထွက်လာဒါမှမဟုတ်စကားပြောနှုန်းဟာအဲ့ဒီမှာ
ာဆရာဘာဖြစ်တာလဲဆရာဖြည်းဖြည်းပြောပါဖြည်းဖြည်းပြောပါဆိုပပုခါကျော်ဆရာကိုမေးနေရတယ်ဘာလို့ဆရာမြင်ရတဲ့မြင်ကွင်းကြီးကမတက်တာနော်အဲ့တော့ဒါမဲ့အဲ့ဆရာမလေးအရက်ကောက်သွားတယ်နော်ဒါကောက်သွားဆိုရှေ့မှာထမ်းမင်းကြီးတပြန်ခံထားတဲ့အတွက်ကြောင့်အဲ့ဒီထမ်းမင်းဘုတ်နားတော့ဟုတ်ဒါမဲ့ထမ်းမင်းကြီးကိုတိုက်သွားတဲ့အတွက်ကြောင့်အသက်ကတော့မသိဘူးဒါမဲ့ဆရာမတက်ကတော့ခြေတော့တက်တက်လို့ဖြားရပြီးတော့ဆရာမအလုပ်ကတော့ထွက်လိုက်ရတယ်ခြေတော့တစ်ဖက်ပြန်အစားမရတော့ကြီးမွားသွားတယ်အဲ့လိုအဲ့လိုဒါမဲ့အိမ်ပြန်ရှင်ရတယ်လေသိရမလားတောက်ကြနေညနေစဉ်လေအိမ်ပြန်ရှင်ရတယ်နော်အဲ့တော့အဲ့လိုပဲဟိုဝရိယကောင်းကောင်းနဲ့ထွက်ကြတယ်ပါကြိုလဲတသနာတက်လို့ကံကောင်းလို့ဘာလို့ဆိုတော့အဲ့ဒါចောင်းချင်ကြီးကမပြီးသေးဘူးအဲ့အချိန်မှာနော်ဒါမဲ့အကူရဲမှုတွေပါအကူဖြစ်ကုန်တော့အကြာကြီးအမှုတွေဆက်ဖြစ်နော်ခါပါတော့အရေးကြီးတဲ့အချိန်တွေပြောလို့ရှိရင်စကားပြောလို့မြန်တိတ်မြန်ချင်အတမထွက်တော့ဘူးနော်ဒါနောက်စိတ်ပင်ပန်းတဲ့အခါမှာဆိုရင်တော့စကားပြောတဲ့နှုန်းကနှီးကွေးနေနော်နောက်စကားလုံးကပြောတဲ့စကားလုံးကရှုပ်ခွေးနေလေပဲအဲ့ဒါစကားပြောတော့ကနှီးကွေးနောက်အကြောင်းအရာကရှုပ်ခွေးနေခုခုခုလိုဟာပြောနော်အခုနည်းနည်းခက်ခဲတဲ့အကြောင်းအရာနည်းနည်းတဲ့အကြောင်းအရာပြောနေရေဖြည်းဖြည်းပြပါနော်ဘုံနှီးကွေးစာပြောရတယ်နောက်အရက်နားရညာရင်ဘုံမူနှီးကွေးစီမှာဖြစ်တယ်အချို့ကကြာရက်ရက်နေစကားပြောတဲ့ခါမှာနည်းနည်းရက်ရက်ပြီးမှပြောတတ်တယ်တလီလေရှိနော်နောက်ကကြာတော့ဖြည့်ရက်တော့ဖြစ်တဲ့အရနာအခုဆရာစာတရားဆလက်ကလေးဆရာကြီးဆလက်ကလေးနောက်တစ်ချက်ရှေ့ပြပါဦးလို့ပြောရင်လေနှီးသွားတယ်အဲ့ဒါအမြဲတမ်းအဲ့လိုဖြစ်တယ်နော်ဒီဆက်လို့ဒီ presentation တွေမှာဆိုရင်ဟိုဘာလို့ဆိုတော့ तू က presenter ကပြောနေတဲ့လူကလှလှပြီးတော့လှလှပြီးတော့ next slide please next slide please next slide ပြောနေရင်ဟိုကလည်းရှုရင်ရှုတော့ခိုင်ကျော်သွားပြန်ပြန်ရှုအဆိုအဲ့မှာနင်းကြာသွားတယ်အားကြောင့်မို့လို့ဖြစ်ရကြောင်ဖြစ်ရတဲ့အရာနာတွေရှိတယ်နောက်ပရိသတ်ကြောင်ဖြစ်ပေါ်တဲ့အရာနာတွေရှိတယ်ဟိုမှာလူတွေရင်းနေကြတယ်ဆိုရင်ဆရာစောင့်နေရတယ်ဘာလို့ဆိုတော့ရှိတာရှိနေတော့မှအာရုံမဆိုင်နဲ့နော်အဲ့တော့မိကိုမိတဲ့ခါမှာဟလာမိကိုမများမိရင်ရက်သွားတယ်အဲ့ဒါလေခုနကဆက်ပြောခဲ့တယ်ဟိုခုတင်ဒီအတင်းနဲ့တင်ရမယ်ဆိုရင်ခုနဆက်လို့ចောင်းသားတွေနဲ့အပြန်လည်ပြောရတာရှိတယ်အဲ့မှာပထမအဆင့်မှာဆရာနဲ့ចောင်းသားနဲ့ပြောနေတဲ့အဆင့်မှာအဲ့ဒါအဲ့ခုနတင်ဒီကိုနားမလည်တကယ်အခဲရှိဆရာပထမဆုံးကြုံခဲ့ဘူးလို့ဆရာရှေ့ရတင်တယ်အမေကမှာတင်တော့ဟိုကចောင်းသားတွေကဒီလိုခုနကပဲတယောက်ပြီးတယောက်ထမင်းတယောက်ကမေးလိုက်နောက်တစ်ယောက်ကမေးလိုက်နောက်တစ်ယောက်ကမေးလိုက်ဆရာစာတလုံးမှမတင်ရဘူးပြီးတော့တစ်ချိန်လုံးအဲ့ဒါနဲ့သူတို့လည်းရှိပြီးကြံနေခဲ့တယ်ဘာလို့ဆရာလည်းမသိဘူးဆရာလေသူတို့တင်ကြီးကအတိတ်တွေဆရာလည်းမသိဘူး။နောက်ကြတော့မှကိုကပေါမခါရီမိမဆရာလေဆရာတင်ကြီးမသွားပြီ။ဆရာခုနကပြောလို့ပထမပြောတဲ့အဆင့်မှာတယောက်ရှိကိုပြောရတယ်ဆိုတာမှန်တယ်။ဒုတိယအဆင့်မှာဂရုကလောက်ရမယ်ဆိုတာမှန်တယ်။တတိယအဆင့်မှာပေယဝကလောက်ရမယ်ဆိုတာမှန်တယ်။ဒါပေမဲ့ဆရာဒီတယောက်ရှိကိုပြောနေတဲ့အချိန်မှာဆရာတယောက်ရှိကိုအချိန်များများမပေးရဘူး။တယောက်ကမေကုံးမင်းနေအချိန်များများမပေးရဘူး။ဟာတယောက်ကမေးကူလာကူတတ်တဲ့ကမေးရဆိုရင်သူမေးရဲ့မေကုံးကချက်ချင်းဖြစ်လို့ရရင်ချက်ချင်းဖြစ်လိုက်တယ်။အများအတွက်အကျိုးရှိမယ်ဆိုရင်ဒါမဲ့ तू ကတည်ချင်လို့မေးတယ်။ तू များကတည်ပြီးသားဖြစ်နေတာပဲဖြစ်ဖြစ် तू များကမကြားချင်တဲ့အဖြစ်ပဲဖြစ်ဖြစ်ဆိုလို့ရှိရင်တော့အဲ့ဒီမေကူမေးတာကိုဟုတ်ပြီဆရာဦးတတ်ထိုက်မေကူကတော့ကောင်းပါလေ။ဒါပေမဲ့အဲ့ဒါခုဒီတန်းထဲမှာဖြစ်ရင်အများအတွက်အနောက်ဆက်ဖြစ်မှာဆိုလို့ဒီခန်းထဲမှာတော့မဖြစ်တော့ပါဘူး။အဲ့တော့နောက်သမင်းစားကြည့်ကြရင်ကျွန်တော်အခန်းကိုလာကြည့်ပါ။ဆိုပြီးတော့အဲ့ဒီမေကူဖြတ်ချလိုက်ရတယ်။အချို့ကရစ်တဲ့မေကူမေးတယ်ကျောင်းသားတွေက။ရစ်တဲ့မေကူမေးတယ်ခုနလိုပေါ့အခက်ခဲတွေဖြစ်စီတဲ့မေကူမေးရင်လည်းပဲ။ तू ကချက်ချင်းမဖြစ်နိုင်ဘူးဆိုရင်အပြတ်တာပြောထားတယ်။အခုမဖြစ်နိုင်သေးဘူး။မနေ့ပြန်ကြမှာဖြစ်မယ်။အဲ့လေရဒါမို့ရင်တည်ချင်လို့ရှိရင်ညနေကြမှာလာခဲ့ပါဆရာကြောက်စင်းတဲ့ချိန်မှာအခန်းမှာစောင့်နေတယ်ဒါမို့လဲညနေကြရင်ဘီယာဆိုင်ကိုလာခဲ့ပါရတယ်အဲ့ဒါသူတို့နိုင်ငံတွေမှာရတယ်နော်အဲ့လာခဲ့ပါအဲ့မှာဖြစ်နေနော်အဲ့လိုမျိုးရတယ်နော်အဲ့တော့ဆိုရင်နားပါလေဆိုရင်အဲ့ဒီခုနတော့အများနဲ့ပြောတဲ့ခါမှာခုနမိကိုမေးတဲ့ခါမှာကြကြတတ်တယ်မိကိုမေးတဲ့ခါမှာကြကြရင်စာတင်လာမအောင်မြင်လို့ဟိုဆရာကကြောင်းသားတော့ကိုပါပါတယ်ကြောင်းသားတွေကမေးတဲ့မိကိုနေပဲလိုက်ဖြေသူကတရားဝေးတခုကမေးလိုက်အဲ့လိုက်ဖြေလိုက်ဖြေတော့ကိုတင်တဲ့စာဘာမှမရောက်တော့ဘူးသူတို့မေးရမေးကိုမဖြေနေရအဲ့ဒါဆိုခုနကတင်ကြားရေးစနစ်ကပြက်တယ်အမှန်ဒီချိန်ကတော့လွတ်လွတ်မယ်ဆရာနောက်ပိုင်းမှာအချိန်ရရင်တော့ခုနကပြောသလိုပေယဝဘယ်လိုလုပ်တယ် group ကဘယ်လိုလုပ်တယ်ဆိုတာကိုပြောမယ်အခုတော့နည်းနည်းတခြားဆရာမတွေနေလုပ်တယ်လို့သတင်းကြားတယ်နော်ဒီထဲမှာလက်တွေ့လက်ကျင့်နေလို့ပြောတယ်နော် group ကဘယ်လိုလုပ်တယ်လဲခုနကပေယဝဘယ်လိုလုပ်တယ်လဲနော်ဟုတ်ပြီဒါဆိုရင်ဒါကစကားပြောနှုန်းကအဲ့လိုအခြေအနေပေါ်မူတည်ပြီးတော့အမျိုးမျိုးပြုပြင်လို့ပြုပြင်ကြောင်းလဲကုန်တယ်လို့ပြောချင်တယ်နော်နောက်တစ်ခုစကားပြောနှုန်းရဲ့အရေးပါအဲ့တော့ပရိသတ်နားလေဖို့အရေးကြီးဆုံးပဲကိုပြောတဲ့စကားကိုသူများနားလေဖို့အရေးကြီးဆုံးပဲဒါမှလို့နင်းနေပြောတဲ့ရင်နင်းနေပြောရတယ်မြန်မြန်ပြောတဲ့ရင်မြန်မြန်ပြောရတယ်နောက်နင်းနေပြောရင်ပရိသတ်ကနားလည်တယ်နော်နောက်စကားပြောလို့မြန်ပြီမဲ့တရား WPM နော်အာ10မိနစ်ကိုစကားလုံး200နော်ရှင်းရှင်းလင်းလင်းအတန်ထွက်ရင်တော့ပရိသတ်နားလည်တယ်ကိုကရှင်းရှင်းလင်းလင်းအတန်ထွက်ဖို့လေလို့ဒီအဲဘလုံးပထွက်ထွက်နေရင်တော့ပေးတက်ကနားမလည်ဘူးเนาะအဲတော့စကားပြောလို့ကမြန်လို့ရတယ်
မြန်ရင်အတန်ကိုပြပြတတနဲ့ရှင်းလင်းထွက်ပြောရင်မြန်လို့ရတယ်เนาะအဲ့တော့စကားပြောနှုန်းကိုကိုယ့်ရဲ့စကားပြောနှုန်းကိုဘယ်လိုအချိန်နေမှာပြောင်းလဲပြောရမလဲเนาะအဲ့တော့ကိုကစိတ်လှုပ်ရှားနေရင်ကိုယ်စိတ်လှုပ်ရှားတာကိုလူတွေလည်းသိစေချင်ရင်လှိမ့်လှိမ့်မြန်မြန်ပြောလို့ရတယ်အရေးကြီးတာကိုဖော်ပြခြင်းလည်းလှိမ့်လှိမ့်မြန်မြန်ပြောလို့ရတယ်เนาะနောက်နှီးကွေးစာပြောဆိုခြင်းအရေးပါတာကိုနားလည်စေခြင်းနင်းနေကိုပြောရတယ်ကိုကဝမ်းနေနေတဲ့အချိန်မှာဟလာနင်းနေကိုပြောရတယ်နောက်စိတ်ဆုပ်ဆွေးနေလည်းပဲကိုစိတ်ကဆုပ်ဆွေးနေကြအောင်နင်းနေပြောမှနားလည်နော်နောက်မြန်မြန်ပြောရတယ်နင်းနေပြောရတယ်ဘာကွာတယ်လဲဆိုတာကိုအဲ့ဒီမှာရေးထားတယ်နော်မြန်မြန်ပြောရေအာစပြောဦးလို့ပြောရှင်ပြေးတကဟာဘာလီလာပြောလို့အဲ့ဆိုတော့ဆုဆိုင်ပြီးတော့နားထောင်မြန်မြန်ပြောရင်အစပိုင်းမှာပိဋကတ်ကစိတ်ဝင်စားတယ်။နောက်ပိုင်းကျတော့နားမလည်တော့ဘူး။ "तू ဘူး"ဆိုတော့ဇက်ပြပြောနေကိုကနားမလည်တော့ဘူး။ပထမတော့ဟာဘာဒီများပြောရဆိုတကယ်နားထောင်တယ်။နောက်ကျဘူးနဲ့တက်ဆော့ပြောနေနားမလည်တော့ဘူး။နော်။ရှုပ်ထွေးလာ။ဒါဆိုရင်နေနေပြောရင်ဘာဖြစ်မလဲ။နေနေပြောရင်အစပိုင်းမှာပိဋကတ်ကစိတ်ဝင်စားမှုရရှိတယ်။အဲနားလည်တာဟုတ်။တလုံးချင်းတလုံးချင်းပြောနေတော့နားလည်တော့တေချာနားထောင်တယ်နော်။ဒါပေမဲ့နောက်ပိုင်းကျတော့ပိဋကတ်ကငင်းငွေ့လာတယ်။ဘာလို့ဆိုတော့ဖြည်းဖြည်းပြောနေတယ်เนาะအဲ့လိုဖြစ်ရေเนาะအဲ့လိုဆိုရင် तू อ่ะပြေးစက်ကညူးလာเนาะဒါမှမလို့ညံညံပြောတာမှလည်းအကျိုးရှိတဲ့အပိုင်းရှိတယ်အပြစ်ရှိတဲ့အပိုင်းရှိတယ်နင်းနေပြောတဲ့အပိုင်းမှလည်းအကျိုးရှိတဲ့အပိုင်းရှိတယ်အပြစ်ရှိတဲ့အပိုင်းရှိတယ်เนาะပါပြီးတော့เนาะပြီးသွားတယ်ဆိုတာအထက်ပြီးသွားတာเนาะဟိုစာအုပ်ကိုကြည့်အောင်เนาะဖတ်စာအုပ်အဲ့တော့ကိုစကားပြောတဲ့နှုံးဟာအလိုမြန်သလားအလိုနှိကွေးသလားဒါမှမဟုတ်အနည်းတော်လားအဲ့တော့ပုံမှန်စကားပြောနှုံးကဘယ်လောက်ရှိတယ်ခုနဆရာအခုပြောပြသွားတယ်နော်အဲ့ဒီမိကုနေအဖြစ်သိရှိပါမလွယ်ဘူးသူ့ရည်တနာလောက်အောင်နော်အဲ့တော့အဖြစ်အားလုံးကလေတစ်ခုအပေါ်မှာမူတည်တယ်တစ်ခုခုဆိုတာဘာလဲဆိုရင်အဆက်အဆက်အဆက်ဆက်ဆိုတာကိုပြောတဲ့စကားဟာဘယ်လိုအဆက်ဆက်မှပြောနေရဘယ်လိုအခြေအနေအဆက်ဆက်မှပြောနေရလဲနော်အဲ့ဒါဟာအရေးကြီးတယ်အဲ့တော့စကားပြောနှုံးကောင်းသလားအလွန်ကောင်းသလားသိုးသလားဆိုတော့အဆက်ဆက်ပုံမှာမူတည်တယ်အဆက်ဆက်ကကိုပြောတာကိုနားလည်နေစကားပြောတာကောင်းတယ်ကိုပြောတာကိုနားမလည်တော့ဘူးရှင်တော့စကားပြောတော့မှားနေတော့အဲ့တော့ကျွန်တော်ဘလို့ပဲပြောပြပါပြေးတကနားမလည်ဘူးဆိုရင်တော့အဓိကအကြောင်းရင်းကတော့စကားပြောနှုန်းကြောင့်ဖြစ်တယ်အဲ့ဒါရင်အဲ့လိုဖြစ်လာရင်ကိုယ့်ရဲ့စကားပြောနှုန်းကိုပြုပြင်ပေးဖို့လိုအပ်လာတယ်နော်အဲ့တော့စကားပြောနှုန်းကိုတိုင်းတာတဲ့အခါမှာတမိနစ်အတွင်းမှာပြောတဲ့စကားလုံးအရေးအတွက်နဲ့ခုနကวัดบามินิเนี่ยต้ายเนาะအဲ့တော့စကားပြောနှုန်းเนี่ยလူတို့ကြီးကခုနကပြောပြီးရေးကြီးမှုရပြောင်းလဲတယ်ပထဝီနေထားရပြောဆိုတဲ့အကြောင်းအရာရဝါရရွှေချေပုံนี่အဲ့ဝါရတွေကိုအသုံးပြုပုံนี่ရွှေရှင်းနဲ့ဝကြ3ဒလားဝကြတို့3ဒလားဝကြရော3ဒလားဆွေဟာဒီနောက်သူ့ရဲ့ဖသာစကားတိုင်းမြောက်ကျောင်းကျင်မှုဘယ်လောက်ကျောင်းကျင်တယ်ဆိုတဲ့အပေါ်မှာလည်းမူတည်တယ်နောက် post တွေကိုအရက်နားတွေကိုမှန်မှန်ကန်ကန်3ဒလားဆိုတဲ့ပုံမှာလည်းမူတည်တယ်ကြားမှာပုံမှာလည်းမူတည်တယ်ကြားနေမှာလည်းဘယ်လိုစကားပြောမြန်မအမြင်ပါဘူးเนาะကြားစကားပြောနေเนาะအဲ့တော့အသက်ပိုင်းချာเนาะအသက်ကြီးတာငယ်တာပေါ့မတည်ပြီးတော့နောက်စိတ်လှုပ်ရှားမှုအခြေအနေနောက်ကျန်းမာရေးအခြေအနေနောက်အသက်မွေးဝမ်းကြောင်းအလုတ်ကိုင်းဆရာဝန်တွေစကားပြောရင်နားထောင်ကြည့်เนาะဆရာဝန်တွေမြန်မြန်ပြောတာကြားဘူးလားဟာမြန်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 ဆိုစိတ်ထုတ်ပဲစိတ်ထုတ်ပဲเนาะအဲ့လိုပြောပြောတာမရှိเนาะဆရာဝန်ကအေးစေးပဲအဲ့တခါကျအဲ့ဆရာဝန်အေးစေးလို့ဒေါသထွက်နေတာလည်းရှိသေးတယ်เนาะဆရာဝန်ကလူနာကိုဂယုပဆိုင်ဘူးလူနာသေးရှေးဖြစ်တယ်ဆရာဝန်ကအေးစေးပဲအမတ်အေးအေးစနေဖြစ်ဖို့သူကတင်းထားတာဆရာဘုရား။ဘာလို့လူနာတေးရှည်ဖြစ်နေချိန်မှာဆရာဘုရားပြားတယ်လို့ပြောဘူး။ပြားနေလူနာမြန်မြန်အသက်ထွက်သွားမှာနော်။အဲ့တော့ခုနပြောတဲ့ဒီအသက်မွေးမှုအတွက်ကြိုက်ပါလေမူတည်တယ်။ဆရာသမားတွေကတော့သူများနဲ့ဆိုင်ရင်ဆရာသမားတွေကစကားများတယ်ချိန်မှာပါတယ်နော်။အဲ့တော့အဲ့ခုနတော့ကတဲ့မွေးချောက်လို့ကန်နော်။နောက်ဂျာနာသူအမျိုးသားနော်ဂျာနာသူအမျိုးသားကိုကဘာလို့ကိုပြောနေရလဲ။အာပမောခါတွေကိုပြောနေရတာ။နောက်လို့ရှိရင်ကျောင်းသားကျောင်းသူတွေကိုပြောနေရတာနော်။ဒါမှမဟုတ်ရှိကိုနဲ့မသိတဲ့လူတွေပြောနေရတာနော်။နောက်ခါကျတော့ဂျာနာသူတွေရဲ့မူလအခြေခံပတာစကားအခုမြန်မာစကားပြောတာကြီးတူတယ်မြန်မာစကားပြောနေတယ်ဒါဆိုနည်းနည်းမြန်မြန်ပြောလို့ရတယ်ဒါမှမဟုတ်ရင်မိခင်ပတာစကားမသုံးနဲ့အင်္ဂလိပ်လိုပြောနေရရင်ဒီထဲမှာအင်္ဂလိပ်လိုပြောနေရရင်ဒါဆိုဖြည်းဖြည်းပြောအောင်နားထောင်လွယ်တခြားခရီးဆိုင်ပြီးနားထောင်အောင်เนาะအဲ့လိုဖြစ်သွားအဲ့တော့သတ်မှတ်ချက်တွေရှိတယ်တဲ့เนาะအနည်းနှုံးဆိုတာကတော့တမိနစ်မှာပြောဆိုတဲ့စကားလုံးကြီးတရား110အောက်ကြားတဲ့နှုံးကိုအနည်းနှုံးလို့ခေါ်တယ်ခုနဆရာပြောတယ်မှာ110အောက်တခုမှမပါဘူးเนาะအဲ့တော့110အောက်ဆိုလို့ရှိရင်တော့နှီးသွားပြီဟုတ်
ဆရာတို့ငယ်တော့အဲ့ဒီဟိုပါပေါ့တယောက်တွေ့ခဲ့ဗလားအဲ့ဒီဆရာတို့ကငယ်တော့လမ်းစဉ်လူငယ်ဆိုတာရှိတာဟုတ်အဲ့တော့လမ်းစဉ်လူငယ်ရဲ့ဥက္ကဋ္ဌပေါ့မျိုးနယ်ဥက္ကဋ္ဌစကားပြောလို့ရှိရင်ဆရာတော်အောင်ဟောတယ်တလုံးချင်းပြောတာတလုံးချင်းကျွန်တော်အခုပြောနေတာခင်ဗျားတို့ကြားတယ်နော်တကယ်အဲ့လိုပြောတာတကယ်အဲ့လိုပြောတော့ဟာတခါမှမကြားဘူးဒီလောက်နေတဲ့စကားနော်အဲ့တော့ကြာတော့ငင်းငွေလာအောင်နော်သူ့တွေ့သူအဲ့လိုပြောတော့ပါပဲဆိုပြောနော်အဲ့အဲ့ဒါကြီးနော်အဲ့တော့အဲ့ဒါ130အောက်ကြာနော်နောက်တစ်ခါကြာတော့အပြန်အလှန်ပြောနှုန်းဆိုတာကတော့ခုနပြောတဲ့ conversation နော်တယောက်နဲ့တယောက်ပြောရင်တော့130နဲ့160ကြာဒါမှမဟုတ် 130နဲ့200ကြာတော့ရှိတယ်ဒါအပြန်အလှန်ပြောတဲ့ conversation မှာပြောတဲ့စကားမျိုးနော် video အတန်လင်းချက်နော်ခုခေတ်ကြာတော့ internet အတန်လင်းချက်ကလည်းရှိလာလို့ internet အတန်လင်းချက်တွေဆိုရင်နော်တမိနစ်ကျော်မှပြောတဲ့စကားလုံးတွေက150 160ခုနပြောရတယ်တန်ကြိုက်เนาะနောက်ကကြတော့လေလံပွဲမှာလေလံပစ်တယ်เนาะရုံးဝင်တန်ကြားရေဒီယိုကနေဓာတ်ရိုက်ထုံးနေစီခါသူကရေဒီယိုကနေပြောဟိုဘလုံးပွဲပြောတဲ့လူကတော့တော်တော်များတယ်စကလုံးကညံ့နေเนาะတမိနစ်ကို250ကနေပြီးတော့400အတွင်းဖြစ်တယ်တဲ့เนาะအဲ့တော့ရေပုံအားဖြင့်ပြောရင်တော့ခုနလည်းပြောပြီเนาะလူရာဆိုရင်ကိုပြောတဲ့စကားပြောနှုန်းကိုနှီးသလားမြန်သလားဆိုတာကိုသတိမထားမိဘူးเนาะအဲ့တော့သူများတွေကလည်းနားလည်နေတယ်ဆိုတော့ပြောင်းလဲပြောဖို့လေတိတ်ပြီးတော့ပြောင်းလဲဖို့မလိုဘူးဒါတကယ်တမ်းကြောက်เนาะဒါပေမဲ့လူစိမ့်နေတဲ့စကားပြောတဲ့ခါကိုနဲ့မသိရလူတွေမကြွမ်းဝင်တဲ့လူမချင်းကြီးရဲ့လူနဲ့ပြောတဲ့ခါမှာကြားရင်တော့ဒါပေမဲ့အဲ့လူစိမ့်တွေကဟောပေါ့အလွန်နေကွေးရဲ့ဒါပေမဲ့အလွန်မြန်နေလို့ယူဆနေရင်ဒီလူတွေကတခါတလေတွေ့လို့ပြောရင်တော့ပြဿနာမရှိဘူးเนาะအဲ့လိုသဘောရပြောရတဲ့ခါမျိုးကြားလို့ရှိရင်တော့ဆရာတို့ပြဿနာရှိတယ်เนาะအဲ့တော့နာရံလူပိဋကအပြောင်းလဲရှိရခုနလိုရင်းနှီးရဲ့လူမျိုးခင်ဗျမရင်းနှီးရဲ့လူတွေပြောမယ့်ခါမျိုးမှာနောက်စကားပြောတဲ့ရွယ်ချက်အပြောင်းလဲရှိရွယ်ချက်ကအရေးကြီးတဲ့အကြောင်းအရာကိုပြောမှာခက်ခဲနေတဲ့အကြောင်းအရာကိုပြောမှာလားပေါ့ပေါ့ဟလာပွားပွားပြောလို့ရတာပြောမှာလားเนาะအဲ့ဒါဆိုရင်စကားပြောလို့ပြောင်းဖို့လိုတယ်เนาะနောက်ကိုယ့်နိုင်ငံတနိုင်ငံထဲမှာပဲအရက်ဒေတာတကူကနေအခြားအရက်ဒေတာတကူကိုတွားရင်ပြောင်းသွားရင်တချို့အရက်ဒေတာနှင်းနှီးပြောတဲ့အလေးအကျင့်ရှိတယ်တချို့အရက်ဒေတာကမြန်မြန်ပြောတဲ့အလေးအကျင့်ရှိတယ်เนาะအဲ့တော့ကိုယ့်ရဲ့စကားပြောနှုန်းကိုလူရသတိပြုမိတယ်ဒါကိုကြီးကလူမဟုတ်ဘူးဒါတခြားလားလူပဲလူစကားပြောတာမြန်နေတယ်လူစကားပြောတာနှေးနေတယ်အဲ့လိုသိနော်အဲ့တော့ပုံမှန်ဆိုရင်စကားကိုမြန်မြန်ပြောလို့ရှိသူတယောက်ဟာလုပ်ငန်းလိုအပ်ချက်အရာဟောပြောပဲတခုလုပ်တယ်ဆိုလို့ရှိရင်တော့ကိုကနှင်းနှေးပြောဖို့လိုအပ်တာလေဆိုတော့ကိုတိုင်သတိပြုလာမှာသတိပြုမိလာမှာဖြစ်ပါလေတဲ့နော်အဲ့တော့မိမိရဲ့လေယူပြတင်းကထူးခြားနေလေပဲစကားပြောနှုန်းကိုသတိပြုရမှာနော်နောက်ပြန်လေဦးလေးတင်းကဆက်လို့တောင်းတောင်းမတူဘူး။ပျောင်းလဲတက်လာနော်။အဲ့တော့ကိုယ့်ရဲ့မိခင်ဘာသာစကားမဖြစ်ခဲ့ရင်တော့နားထောင်သူပြေးတဲ့အခက်အခဲရှိတယ်နော်။အဲ့ဒါဆိုရင်စကားပြောနှုန်းကို short ချပြောဆိုခြင်းကဆက်လို့တစ်ခါကျမပြောမဖြစ်ပြောရတာရှိတယ်။အင်္ဂလိပ်စကားနဲ့မပြောချင်မဲ့လည်းပြောရတာရှိတယ်နော်။အဲ့လိုပြောတဲ့အခါမှာကျရင်ဆရာတို့အကောင်းဆုံးကတော့ဖြည်းဖြည်းပြောတာကောင်းတယ်။ဖြည်းဖြည်းပြောရင်ကိုယ်လည်းစဉ်းစားဖို့အချိန်ရတယ်။ကိုလူကလည်း process လုပ်ဖို့ကိုပြောတဲ့စကားကိုဖမ်းဘာလို့ဆိုသူကလည်းမိခင်စကားမဟုတ်ဘူး။အမဆရာဂျာမန်တယောက်နဲ့စကားပြောလို့ရှိရင်ဂျာမန်ကလည်းအင်္ဂလိပ်စကားကသူကမိခင်စကားမဟုတ်ဆရာတို့ကလည်းမိခင်စကားမဟုတ်အဲမို့ဆိုရင်ဖြည်းဖြည်းပြောမှသူကနားလေတယ်ဒါမို့လို့နိုင်ငံသားကိုစကားပြောရင်ဆရာတို့ကဖြည်းဖြည်းပြောတာအကောင်းဆုံးပါနော်မြန်မြန်ပြောရင်ကိုကလည်းဘူးဘူးပြောသူကလည်းဘာလို့ပြောမှမဟုတ်ဘူးဘာလို့သူကသူကြားနေတဲ့အတန်ကသူကြားနေတဲ့အတန်တွေမဟုတ်နော်စံစကားမဟုတ်ဆရာတို့ပြောတာအင်္ဂလိပ်လူမျိုးကပြောနေတဲ့သူတို့မျိုးဖြစ်မယ်ဆရာမြန်မာလူမျိုးကပြောတဲ့အင်္ဂလိပ်စကားသူလည်းကောင်းတာမနားမလဲနော်အဲဒါဖြည်းဖြည်းပြောတာကနိုင်ငံသားဘာသာစကားနဲ့ပြောရင်ဖြည်းဖြည်းပြောတာကအကောင်းဆုံးပဲစုံနှုံးကိုရှော့ချပြီးပြောတာနော်အဲ့ဒါကောင်းတယ်နော်အဲ့တော့ပရိသတ်ရှိမှဟောပြောပို့ချရင်တော့ကိုပြောနေကြနှုံးနဲ့ပြောလို့မရဘူးနော်အဲ့တော့အကြောင်းအရာကိုလိုက်ပြီးတော့နားထောင်သူပရိသတ်ရဲ့နားရည်နိုင်စွမ်းကိုလိုက်ပြီးတော့စကားပြောနှုံးကိုတသက်မှတ်သေးမထားပေးနဲ့ဟာလားလိုက်ဖက်နေတဲ့ပြောနှုံးကိုဒါပြောင်းပြီးတော့ပြောတတ်တာအရေးကြီးတဲ့စကားပြောတဲ့ခါမှာအရေးကြီးတဲ့စွမ်းရည်တရားဖြစ်တယ်အဲ့တော့စကားပြောနှုန်းကိုတသက်မတည်းထားပြီးပြောတာတဲ့အနည်းအမြန်ကိုတတိထားပြီးတော့တင့်လျော်အောင်ပြောင်းလဲပြောဆိုခြင်းကပို့ပြီးတော့အကျိုးရှိချီရောက်တယ်ဆိုတာကိုနော်တင့်ရဲ့အတွေ့အကြုံတွေကသင်ပေးပါလိမ့်မယ်ပရိသတ်ရဲ့တုံ့ပြန်ချက်ပိတ်ကနားမလည်ဘူးဆိုရင်ပိတ်ကအမျိုးတုံ့ပြန်ချက်လေးနော်သင်ပေးမှဖြစ်ပါလိမ့်တဲ့နော်ကဲဟုတ်ပြီဆရာဘက်ကတော့ဒီပိုင်းပြီးသွားပြီဒါပေမဲ့ဒီမှာခုနပြောဖို့တခုကျန်သွားရှိရဲ့ဟိုစကားပြောနှုန်းနဲ့မှားရတဲ့နောက်ထပ်တခုရှိရဲ့အဲ့ဒါဘာလဲဆိုရင်စကားပြောနှုန်းမဟုတ်ဘင်းနဲ့သူကစကားပြောနှုန်းကတော့သူကအင်္ဂလိပ်လိုကြတော့ speech rate လို့ခေါ်တယ်စကားပြောတဲ့နှုန်း rate ဆိုတာနှုန်းပေါ့ speech ကစကားပြောတဲ့နှုန်းနောက်တစ်ခုကကြတော့ articulation rate ဆိုတာလည်းရှိတယ် articulation rate ဆိုတာကြတော့အတန်ပြုတဲ့နှုန်းသူကတော့ပို့ပြီးတော့သိပ္ပံလေးကြတယ်အတန်ပြုတဲ့နှုန်းအဲ့ဒါကဘယ်နေရာမှာကွာအောင်ဆိုရင်
ဟိုစကားပြောနှုန်းကနှီးလို့ရှိရင်စကားပြောနှုန်းကနှီးလို့ရှိရင် articulation rate ကသူကဘယ်လိုပြောမလဲတားနေသွားတယ်ဘာလို့သူကတိုင်းလာအတန်ထုတ်တဲ့အချိန်တိုင်းလာဟိုတကယ်စကားပြောရဲ့အချိန်တိုင်းလာမှုပြင်းတယ်သူအတန်ထုတ်ပြီးခုစရစကားပြောတယ်အခုရက်နေအဲ့ဒါဆိုရင်အဲ့ဒီဟာကစကားပြောတဲ့နှုန်းထဲမှာအဲ့ဒါကိုထက်တယ်ပြင်းတယ် articulation rate ထဲမှာအဲ့ဒါကိုထက်တယ်သူကအတန်ထုတ်နေတဲ့နှုန်းပဲတကယ်အတန်ချိုးတုံနေရပဲသူကတွေ့တယ်အဲ့ဒါကြောင့်မလို့အဲ့ဒါဟိုမှားတယ်လို့စကားပြောနှုန်းနဲ့စကားတန်ပြုနှုန်းနဲ့မတူဘူးဟိုကအာတီကူရှင်ကစကားတန်ပြုလုပ်တဲ့နှုန်းစကားတန်ပြုလိုက်နှုန်းကတမျိုးတွေ့ရတယ်ဒီအာတီကူရှင်ရိတ်ကတမျိုးတွေ့ရတယ်နော်အဲ့ဒါဒီခုနပြောချင်တယ်နော်ပြောပိုင်းသင်္ကန်းစာမှာမှာဟိုအမှန်တကယ်ပြောရရင်တော့ပြောပိုင်းသင်္ကန်းစာနဲ့နောက်ခါအရေးသင်္ကန်းစာနဲ့နောက်ခါကျတော့ဒီအဖတ်ရုပ်သင်္ကန်းစာနဲ့မှာဆရာသမားတွေတွေ့နည်းနည်းစိမ့်တာအပြောပိုင်းသင်္ကန်းစာအပြောင်းအလဲသင်္ကန်းစာကနည်းနည်းစိမ့်လို့ဒီဘက်ပိုင်းမှာနည်းနည်းအချိန်ယူပြီးတော့ဟိုဟာရှင်းပြနေတာဖြစ်ပါတယ်နောက်ပိုင်းကျရင်တော့အရေးသင်္ကန်းစာတို့အဖက်ရုပ်သင်္ကန်းစာတို့ကျတော့ကိုတီဗီသားသင်္ကန်းစာတွေပဲဖြစ်မှာပါအထူးသဖြင့်အပြောင်းပိုင်းကတော့နည်းနည်းအစ်အစမ်းဖြစ်နေလို့အပြောင်းပိုင်းမှာတခါအတန်ပိုင်းကပို့ပြီးတော့အစ်အစမ်းပြီးအပြောင်းပိုင်းမှာလည်းအတန်မဟုတ်တဲ့နောက်ကအပိုင်းပါသေးတယ်ဒီရှေ့ကအတန်ပိုင်းမှာနည်းနည်းအချိန်ယူပြီးတော့ရှင်းပြနေတာဖြစ်ပါတယ်နော်အဲ့တော့ပထမနေ့ကဒီပရိုဆိုဒီပေါ့ပရိုဆိုဒီစမ်းပညာလိုလည်းခေါ်တယ်။နောက်ကကြတော့မွမ်းမံတန်ပညာလိုလည်းခေါ်တယ်။အဲ့ဒါကိုရှင်းပြခဲ့တယ်။ရှင်းပြတဲ့ဆိုတာကဒီမှာရှိတဲ့အပြောပိုင်းမှာရှိတဲ့အပြောသင်္ကန်းစာ၃ခုအတွက်ပေါ့နော်။၃ခုအတွက်ကိုအထောက်အကူဖြစ်အောင်လို့ပထမဆုံးစရှင်းပြတယ်။ပြီးတော့မနေ့ကကြတော့ပထမဆုံးဒီအကြောင်းအရာပိုင်းဖြစ်တဲ့ဒီအတန်အနည်းမြင့်အကြောင်းကိုမနေ့ကပြောခဲ့တယ်။ဒီနေ့ကျတော့ဒုတိယသင်္ကန်းစာဖြစ်တဲ့အတန်အလေးပေါ့သဘောတရားကိုရှင်းပြမှာဖြစ်ပါတယ်နော်။အဲ့တော့အတန်လေးပေါ့သဘောတရားဆိုတာကတော့အင်္ဂလိပ်လိုဆိုရင်တော့ stress လို့ခေါ်တယ်နော် stress လို့ခေါ်တယ်အဲ့တော့ဒီအတန်လေးပေါ့သဘောတရားဟာအဓိကအဖြစ်သူကနှစ်ပိုင်းရှိတယ်နှစ်ပိုင်းကဝဏအပေါ်မှာတက်ရောက်တဲ့အတန်လေးပေါ့နဲ့စကလုံးပေါ်မှာတက်ရောက်တဲ့အတန်လေးပေါ့ဆိုပြီးတော့နှစ်မျိုးရှိတယ်အဲ့တော့ဒီဝဏအတန်ပေါ်မှာအတန်တန်ကြီးပေါ်မှာတက်ရောက်တဲ့ဒီအတန်လေးပေါ့သဘောတရားကတော့ဒီဘာသာစကားတိုင်းနဲ့မတက်ဆိုင်ဘူးเนาะအထူးသဖြင့်ဆိုရင်တော့အင်္ဂလိပ်ဘာသာစကားဆိုရင်တော့ဒီဝဏတစ်ခုချင်းပေါ်မှာတက်ရောက်တဲ့အတန်လေးပေါ်ကအသေးပဲအပြောင်းလေးကိုဖြစ်စေတယ်ပေါ့เนาะဥပမာဆိုရှင် PR SEND present ဆိုရင် present ဆိုရင်တစ်မျိုး present ဆိုရင်တစ်မျိုး prio ဟလာဖိပြီးထွက်ရင် present ဆိုရင်သူကနောက်ဖြစ်သွားပြီးတော့ send ကိုဖိပြီးရလို့ရှိရင် present ဆိုရင်တော့တင်ပြသည်ဆိုတဲ့အသေးပဲမျိုးကွဲတယ်ဒါမှမဟုတ်ဒီဝဏတစ်ခုချင်းပေါ်မှာတက်ရောက်တဲ့အတန်တန်ကြီးမှာတက်ရောက်တဲ့ဒီဖိတန်ကတော့ဟလာဒီကပောင်မှာရှိတဲ့ဘာသာစကားအားလုံးနဲ့မဆိုင်ဘူးအရှုဘာသာစကားတွေတက်ဆိုင်တယ်ဒါပေမဲ့ကပောင်မှာရှိတဲ့ဘာသာစကားအားလုံးနဲ့ဆိုင်တာကတော့စကလုံးပေါ်မှာတက်ရောက်တဲ့ဖိတန်ဖြစ်တယ်အဲ့ဒါတော့ဘာသာစကားတွေမှာရှိတယ်ဝကြတစ်ခုထဲမှာဖဲစကလုံးကိုဖိပြောမလဲဆိုတဲ့ဒါကတော့ဘာသာစကားတွေမှာရှိတယ်ဒီနေ့အဲ့ဒီအကြောင်းကိုဒါအကျေရှင်းပြမှာဖြစ်ပါတယ်เนาะအဲ့တော့အတန်လေးပေါ့သဘောတရားအတန်လေးဖိဒါ stress เนาะဆိုတာတော့တကယ်လုံးတစ်ခုအတွင်းမှာရှိတဲ့ဝဏတစ်ခုခုနပြောတဲ့ဟာเนาะပုံတစ်ခုပုံတစ်ခုအတွင်းမှာရှိတဲ့စကလုံးတစ်ခုဒါမှလို့ရှိရင်ဝကြတစ်ခုအတွင်းမှာရှိတဲ့စကလုံးတစ်ခုမှာအဓိကတော့ဝဏတစ်ခုပေါ်မှာတက်ရောက်တဲ့အတန်အလေးလေးတဲ့သဘောတရားနဲ့စကလုံးတစ်ခုပေါ်မှာတက်ရောက်တဲ့အတန်လေးတဲ့သဘောတရားဆိုပြီးတော့နှစ်မျိုးရှိတယ်အဲ့ဒါနှိုင်းရအလေးပေးမှုဆိုတာကတော့နှိုင်းရဆိုတာကတော့ तू อ่ะဘာပြောချင်တာလဲဆိုရင်တခြားဝဏရင်းနဲ့ရှိရင်ရှင်ရင် तू ကပို့ပြီးအတန်လေးရလို့ပြောချင်တာသူ့ကိုအတန်လေးရပေါ်တာကိုဒီတိုင်းပြောလို့မရဘူးတခြားဝဏတစ်ခုနဲ့နှိုင်းရှင်ကြီးမှာဒီဝဏပေါ်မှာအတန်လေးနေဆိုတာကိုသိနိုင်တာဖြစ်တယ်ဒါကြောင့်မလို့အဲ့ဒါမျိုးကိုနှိုင်းရအလေးပေးမှုလို့ခေါ်တယ်နော်အဲ့နှိုင်းရထင်ရှားပေါ်လွင်မှုလို့လည်းခေါ်တယ်အလေးပေးပြီးတော့ပြောတဲ့ခါကျတော့အလေးပေးပြီးတော့ရွတ်တဲ့ခါကျတော့ तू ကတခြားဝဏနဲ့ဆိုင်ရင်အဲ့ဒီဝဏကပို့ပြီးတော့ထင်ရှားပေါ်လွင်နေတယ်တခြားစကလုံးနဲ့နိုင်စာကြည့်ရင်အဲ့ဒီစကလုံးမှာရှိတဲ့စကလုံးရဲ့ဖိတန်ကြောင့် तू ကပို့ပြီးတော့ထေရှားပေါ်တယ်ဒါကြောင့်မလို့ तू ကနှိုင်းရအလေးပြုဒါမှမဟုတ်ရနှိုင်းရထေရှားပေါ်တယ်မှုရှိတယ်လို့ဆိုအဲ့ဒါကိုဒီအတန်လေးတဲ့သဘောတရားအနေနဲ့ပြောလို့ရတယ်เนาะအဲ့တော့ဒါဆိုရင်ခုနကအတန်လေးပေါ်သဘောတရားဆိုတာဘာကြောင့်ဖြစ်တယ်လဲဘယ်လိုဖြစ်တယ်လဲဆိုတာလေးရှိတယ်เนาะအဲ့တော့အတန်လေးပေါ်ဖြစ်ပေါ်လာဘာကြောင့်ဖြစ်လာတယ်လဲအဲ့တော့အတန်ကျေလောင်မှုမြင်မလာဘူးအတန်တိုးကျတဲ့
အတိုးအကျယ်စကေးရှိတယ်နော်ဘယ်အတန်ကတိုးတယ်ဘယ်အတန်ကကျယ်တယ်သူ့ကိုတိုင်းတာတဲ့ unit ရှိတယ် decibel scale လို့ခေါ်တယ်နော်အဲ့တော့အတန်တိုးရင် decibel scale နိုင်တယ်အတန်ကျယ်ရင် decibel scale မြင့်တယ်နော်အဲ့တော့အဲ့ဒီအတန်အလေးပေါ်ဖြစ်လာဖို့အတွက်အဲ့ဒီအတန်တိုးကျယ်မြင့်မလာရင်အတန်လေးတယ်အတန်တိုးကျယ်သဘောကနှိပ်သွားရင်အတန်ကပေါ်တယ်နော်တရအလျောင်းရှည်လျားလာဒီဝနာတစ်ခုကိုအတန်ထွက်လဲဆိုရင်ဝနာတစ်ခုမှာဖြီးတစ်ခုနဲ့တရတစ်ခုပါတဲ့ဝနာမျိုးရှိတယ်လို့တရတစ်ခုလည်းရှိရဲ့ဝနာမျိုးလည်းရှိတယ်ဒါပေမဲ့အတန်ရဲ့တိုးမှုရှည်မှုသဘောကတော့ဖြီးပေါ်မှာမရှိဘဲနဲ့တရအပေါ်မှာအများဆုံးတရှိတရတိုးရင်အတန်ကတိုးရဲ့တရရှည်ရင်အတန်ကရှည်ဒါမလို့အတန်လေးပေါ်ဖြစ်ဖို့အတွက်ကအတန်လေးဖြစ်လာဖို့အတွက်ကတရရဲ့အလျားရှည်လျားဟာဟာပါဝင်တဲ့လက္ခဏာတရားဖြစ်တယ်เนาะနောက်ပထမတစ်ခုဖြစ်တဲ့အတန်ကျေလောင်မှုစကေးမြင်မာတာဟာလေအတန်လေးပေါ်ဖြစ်ဖို့အတွက်အကြောင်းတရားတစ်ခုဖြစ်တယ်နောက်ကတရအလျားရှည်လျားလာမှုဟာလေပဲဒါကအတန်လေးပေါ်ဖြစ်ဖို့အတွက်အကြောင်းတရားတစ်ခုဖြစ်နောက်တစ်ခုကကြာတော့တရတန်ကိုအပြည့်အဝထုတ်လို့မှုအာတရဆိုတဲ့နေရာမှာ तू ကဒီ short power long power နှစ်မျိုးရှိတယ်အဲ့တော့တရတန်ကို तू ကနောက်မတရာဝေတရဆိုတာရှိတယ်အဲ့တော့တရကိုအတန်ကိုအပြည့်အဝထုတ်လို့ရှိရင်လည်းပဲအတန်ကြီးရဲ့သဘောတရားဖြစ်လာတယ်အဲ့တော့အတန်လေးပေါ်ဖြစ်တဲ့အကြောင်းတရားကဟုတ်လားပထမသဘောတရားကအတန်ကျေလောင်မှုမြင့်နောက်တစ်ခါကတရအလျားပို့ပြီးတော့ရှည်လျားတယ်နောက်တစ်ခါတရတန်ကိုအပြည့်အဝထုတ်လို့တဝက်တစ်ပြည့်မထုတ်လို့ဘူးဟာနောက်တစ်ခုကကြတော့ပြက်ကြတာမှာအပြောင်းလဲဖြစ်မှာဒီအတန်လေးပေါ်ဖြစ်လာလို့ရှိရင်အတန်လေးရဲ့သဘောဖြစ်လာရင်ဒီပြက်ကြတာပြဿနာတကားတွေမှာလေအပြောင်းလဲဖြစ်တယ်တခုကိုဖိပြီဆိုရင်တက်ကြတာလေးပြောင်းသွားတယ်မနေ့ကရွတ်ပြခဲ့တဲ့ဇော်ဝင်းချိုးရဲ့တချင်းမှာပါတဲ့ဟာလားစေးပေါင်းခါတဲ့ညဆိုရင်အဲ့ညဆိုရင်အတန်ဆိုလို့ရှိရင်အမှန်ကအတန်တူဖြစ်ရဒါပေမဲ့ဇော်တချင်းရဲ့အဆုံးအမဖြစ်နေတဲ့ကြောင့် तू ကအတန်ကဆွဲရတဲ့ခါကျတော့စေးပေါင်းခါတဲ့ညစေးပေါင်းခါတဲ့ညဆိုရင်ဒါဒီညဆိုတဲ့နေရာမှာသူ့ကိုအတန်ကိုဖိဆွဲတဲ့တဲ့ကြောင့် तू ကအတန်ကရှည်လဲရှည်လာတယ်သူ့ရဲ့တက်ကြတာလေးပြောင်းသွားတယ်ငါကတက်ကြတာက तू ကအဆိုရဲအတန်ဖြစ်တဲ့ကြောင့်အနိမ့်တန်လေးပေါ့အနိမ့်တန် low falling tone เนาะဒါပေမဲ့ तू ကအတန်ကပြောင်းသွားတဲ့ခါကျတော့ low level tone เนาะအနိမ့်တန်ဖြစ်ဖြစ်ကိုပြောင်းသွားတယ်ဒါမှမဟုတ်ဒီအတန်လေးပေါ်ဖြစ်ဖို့အတွက်ကတက်ကြတန်မှလည်း तू ကအပြောင်းလေးဖြစ်ပေါ်တယ်ဒါကြောင့်မလို့အတန်လေးတစ်ခုဖြစ်ဖို့ stress တစ်ခုဖြစ်လာဖို့အတွက်အကြောင်းတရား၄ချက်ရှိတယ်အတန်ကျေလောင်မှုမြင်မှလာတယ်နောက်တရားအလျားရှိလာလာတယ်နောက်တရတံကိုအပြည့်အဝထုတ်လို့တယ်။နောက်ပြည့်ကြတာမှာအပြောင်းလဲဖြစ်တယ်။ဒါကြောင့်မလို့အတန်လေးမှုဖိတံဆိုတာဖြစ်ပေါ်တာလေ။အဲ့တော့ဖိတံဆိုတဲ့အတုံးနဲ့အတန်လေးဆိုတဲ့အတုံးတို့ကအတူတူပဲဖြစ်တယ်။အဲ့တော့ဖိတံဆိုတာကတော့ဟိုပါပေါ့။ stress ပေါ့နော် stress နော်။အဲ့တော့အတန်လေးရတာဘယ်လိုပဲဖြစ်စမိသွားပြီ။အတန်လေးတယ်အတန်လေးတယ်အတန်လေးတယ်။ asset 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 ဆိုရှိနော် asset ဆိုတဲ့ဘူးအဲ့ဒီကွာသူအတူတူတယ်ဖိဒန်နဲ့ asset မှာဝနာတစ်ခုပေါ်မှာဖိဒန်ရှိရနဲ့အဲ့ဒီဝနာဟာ asset ascended the celebrity ဖြစ်တဲ့ဆိုတာနဲ့အတူတူပါပဲဟာဒီပဲဟုတ်တယ်ဟာကဲဟုတ်ပြီအဲ့တော့ခုနကတော့ဒီ stress တစ်ခုဖြစ်ဖို့အတွက်ဖိဒန်တစ်ခုဖြစ်ဖို့အတွက်အကြောင်းတရား၄မျိုးရှိတာကိုပြောပြီးပြောပြီးတော့အမျိုးအစားတွေကြည့်အောင်နော်အဲ့တော့တန်လေးတွေမှာဖိပြီဆိုတဲ့တန်လေးတွေမှာအမျိုးအစားတွေရှိတယ်နော်ဘာတွေရှိလို့ဆိုရင်နေရတာတခုတည်းဟိုသာအလေးပေးရင်အဲ့ဒီအတန်ကိုအတန်နေမြင့်တာအတန်လေးလို့ခေါ်တယ်ခုနကစေးပေါင်းခါတဲ့ညလို့ခေါ်မှာပါတယ်ညမှာရှိတဲ့အတန်လေးမျိုးကိုကြတော့နေမြင့်တာက तू ကရှည်လျားဟိုပါပေါ့ပြောနေပြောင်းလဲသွားတယ်နော်ခုနကဒီအနေတက်တန်ကနေပြီးတော့အနေတန်ဖြည့်အဖြစ်ကိုပြောင်းသွားတယ်ဒါကြောင့်မလို့အဲ့လိုတန်လေးမျိုးကိုအဲ့ဒီ asset မျိုးကို pitch asset လို့ခေါ်တယ်အင်္ဂလိပ်ကြတော့ pitch asset အာမြန်မာလိုပြောရင်တော့ pitch ကနေမြင့်တန် asset ကတန်လေးဒါမလို့နေမြင့်တန်တန်လေးလို့ခေါ်တယ်။နောက်ကကြတော့အတန်လျားတစ်ခုရဲ့ဟိုကအလေးပေးခဲ့ရင်တော့အရေးအကျွတ်ပြတန်လေးလို့ခေါ်တယ်။ဒီခုနပြောတဲ့တရရဲ့အတန်အလျားအတန်အလျား length length အဲ့တော့အဲ့ဒီအတန်လျားတစ်ခုရဲ့ရှည်လာဆိုရင်တော့သူ့ကိုယ်ကအလေးပေးလို့ရှိရတော့အရေးအကျွတ်ပြတယ်ခုနကဆိုတော့စေးပေါင်းခါတဲ့ညဆိုရင်အဲ့စေးပေါင်းခါတဲ့ညကိုသူကဆိုမင်းတို့ကအတန်ကိုမရရအောင်ဆွဲတယ်ပထမပထမဘောကြမှာ
sebang kade nya, ya, ada usia sura. Sebang kade nya, silum meja ada usia sura. Sebang kade nya, tu, dia jadi apa yang? Apa yang usia? Ada lihat apa yang pada? Nya, sura ada usia, kubio ada usia sura. Yang malu, eh ada lo, ada lihat kubio juga, kubio juga tu, si tu dia ada lihat lo, kau, tu, quantitative stress lo kau, quantitative stress, no. Ada lihat apa tu asli lagi. โอ้ตะจะทางกันมาเปียงหมดสีบางคาเรญญญไปอ้าๆไปอ้าไม่ผิดครับแต่แม้อ้าๆไปอาจารย์สีอย่างชุดเนี่ยส่วนเนาะตัวอ่ะอาจารย์เลี้ยงดูเลยอ่ะดีไปอาจารย์เลี้ยงสีล่ะนะก็ไต่ดาลุยาได้ด้วยจังตัวกูอี้อึดเปียอาจารย์ลีลุคอยอ่ะอี้ตัวกูเปียตัวบลาสีได้เลยสออี้ตัวกูไต่ดาลุยาแล้วก็จ้ะเนาะอนุญูซ้ออี้ไปลักษณะนี้ปองเสร็จปองเกยเนาะพี่ตาบาตาตันลีลุคอยอ่ะเออถ้าอย่างกูน่ะดูนี่มีน่ะตะคูเด ပြောင်းလို့ဖိဒံဖြစ်တော့တာမဟုတ်ဘူးနောက်ကအတန်လျားတစ်ခုလည်းပြောင်းလို့ဖိဒံဖြစ်သွားတာမဟုတ်ဘူးပြီးတော့တကြံလာပြောင်းလို့တစ်ခုလည်းပြောင်းလို့ဖိဒံဖြစ်တော့တာမဟုတ်ဘူးအားလုံးရောပြီးတော့တစ်ခုနဲ့တစ်ခုနှစ်ခုသုံးခုလောက်ဒီကြိုင်တာလို့စစ်စစ်ရောပြီးတော့ဖြစ်လာရင်တော့အဲ့ဒါဆိုရင်တော့ဖိဒံပါတန်လေးလို့ခေါ်တယ်ဖိဒံပါလေဖိဒံဆိုတာအမျိုးပါပါပြီဖိဒံဆိုတဲ့အချိန်မှာခုန
အဲ့လိုဆိုရင်တော့သူကဖိဒဘာတန်လေးဒါမှမဟုတ်ရင်တဲ့ဝင်လှုပ်ရှားတန်လေးလို့ခေါ်တယ်ဖိဒဘာတန်လေးဆိုတာပြန်ပဲ stress asset နော်သူကကြတော့တဲ့ဝင်လှုပ်ရှားတန်လေးက dynamic dynamic stress လို့ခေါ်တယ် dynamic asset လို့ခေါ်တယ်နော်နောက်ကကြတော့အဲ့လိုကွဲပြားတာဖြစ်ပေါ်နိုင်တဲ့ဖိဒဘာတန်လေးမျိုးကိုတော့အချို့ဘာသာစကားတွေမှာတွေ့ရှိရတယ်အဲ့တော့အင်္ဂလိပ်စကားမှာဆိုရင်တော့ဒီလိုဖိဒံဒီအမျိုးမျိုးဖြစ်ပေါ်နိုင်တဲ့ဖိဒံတန်လေးကိုတွေ့ရတယ်။အင်္ဂလိပ်စကားကသူက tone language မဟုတ်တဲ့အခါကျတော့တခြားပုံစံတွေကိုပြောင်းပြီးတော့ခုနပြောတဲ့အတန်အလျားရှည်လိုက်တာလို့နောက်ကကျတော့သူ့ကိုဖိဆိုတာလို့ထပ်ပြောအမျိုးမျိုးတွေ့ရတယ်တဲ့။မြန်မာစကားနဲ့အဲ့ဒါတိတ်မဆိုင်သေးဘူးနော်။ဒါနောက်တစ်ခု။နောက်ဖိဒံကသူ့ရဲ့နေရာကိုလိုက်ပြီးတော့ခုနကတော့သူ့ရဲ့ဒီသဘောလက္ခဏာကိုလိုက်ပြီးတော့အမျိုးမျိုးကွဲပြားသွားတာကိုခုနကတော့ပြောပြခဲ့တယ်။အခုကကျတော့သူကဖိဒံမျိုးကနေရာကိုလိုက်ပြီးတော့ဖြစ်တယ်။စကလုံးများတဲမှာရှိတဲ့ဝဏတွေမှာဖြစ်ပေါ်တဲ့ဖိဒံကိုစကလုံးဖိဒံလို့ခေါ်တယ်။ခုနကတော့အင်္ဂလိပ်မှာရှိတဲ့ present နဲ့ present ဆိုတာမျိုးပြောင်းသွားတာမျိုးကိုအဲ့ဒါမျိုးကြတော့စကလုံးဖိဒံလို့ခေါ်တယ်။နောက်တချို့ဘာသာစကားတွေမှာကြတော့ပုံတွေဖြစ်တဲ့ဖိဒံတောင်းဝင်ဖြစ်ပေါ်တယ်နော်။ဥပမာဆိုရင်စကလုံးတစ်လုံးရဲ့နောက်ဆုံးဝဏရှိမှာရှိတဲ့ဝဏပင်နာပင်နာတမိတ်လို့ခေါ်တယ်နော်။ပင်နာဒီမိတ်ဆိုတာသူကနောက်ဆုံးဝဏရဲ့ရှေ့မှာအင်္ဂလိပ်စကားမှာဆိုလို့ရှိရင်ဆိုပါတော့ဝဏလေးလုံးရှိဥပမာ presentation presentation အဲ့ဒါဆိုရင် presentation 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 အဲ့ဒါဆိုတော့နောက်ဆုံးဝဏရဲ့ရှေ့နေတာပင်လာတိမိတ်ဆက်လီဘယ်လို့ခေါ်တယ်နော်အဲ့ဒီမှာသူကဒီဖိတာဖြစ်တယ်နော်နောက်ကကြအဲ့ဒါပုံတွေဖြစ်တာနော်အဲ့တော့စကလုံးတစ်လုံးရဲ့နောက်ဆုံးဝဏရှေ့မှာရှိတဲ့ဝဏမှာဖြစ်ပေါ်တာရှိရဲ့စကလုံးရဲ့ရှေ့ဆုံးမလားခုနပြောတဲ့ present teacher present နော် play ကိုဖြည့်နော်အဲအင်္ဂလိပ်မှာများသောအားဖြင့်စကလုံးတွေမှာရှေ့ဆုံးအတန်ကိုဖြည့်နော်အဲ့တော့ဒီလိုလားရှိတယ်အဲ့ဒါပုံတည်ဖြစ်ပေါ်တဲ့တန်လေးမျိုးဖြစ်တယ်အဲ့တော့အင်္ဂလိပ်နဲ့ Russian မှာအဲ့ဒီတန်လေးမျိုးရှိတယ်ဆိုလိုတာကတော့စကလုံးမှာဖြစ်ပေါ်တဲ့ဖြည့်တန်ကိုကြိုတင်ခမလို့မရဘဲနေအရှင်းနာစကလုံးတိုင်းဟုတ်တလားဆိုတော့မဟုတ်ပါဘူးရှင်းနာအင်္ဂလိပ်စကလုံးတွေမှာတများမှာနောင်းနေမှာတများမှာရှေ့ဆုံးစကလုံးကိုဖြည့်တယ်မဟုတ်ဘူးအဲ့ဒါလည်းမဟုတ်ဘူးဒါမှမဟုတ်သူကကြိုတင်ခံမလို့တော့မရဘူးစကလုံးအလိုက်ပဲ present ဆိုတဲ့စကလုံးမှာဆိုရင်တော့ရှေ့ကိုဖြည့်ရင် down ဖြစ်တယ်နောက်အတန်ကိုဖြည့်ရင်ဒါကဟို verb ဖြစ်တယ်ဆိုတာကဒါစကလုံးအလိုက်ပဲဖြစ်ပေါ်တာဖြစ်ပြောင်းဒါမျိုးကိုစကလုံးအလိုက်တာတသက်မှတ်ပါဝင်ဖြစ်ပေါ်တဲ့ဖြည့်တာလို့ခေါ်တယ်စကလုံးနဲ့စကလုံးတိုင်းမှာဒီလိုဖြစ်တာမဟုတ်ဘူးသူ့ရဲ့စကလုံးမှာမူတည်ပြီးတော့ပဲအဲ့လိုဖြစ်တာနော်ဟာဝိဇာဖြစ်တာဒါပိုအရေးကြီးတယ်ဒါကြတော့အင်္ဂလိပ်စကားတခုလည်းမတော်ဘူးမြန်မာစကားရောကမ္ဘာမှာရှိရပါတရုတ်စကားရောအားလုံးမှာဒီဟာရှိနော်အဲ့ဒါကိုဝိဇာဖြစ်တယ်လို့ခေါ်တယ်နော် sentence stress နော် sentence stress အဲ့တော့ဝိဇာတခုအတွင်းမှာရှိရဲ့စကားလုံးနေမှာပါဝင်ဖြစ်ပေါ်တဲ့ဖြစ်တယ်ကိုဝိဇာတခုအတွင်းမှာရှိရဲ့စကားလုံးနေမှာသူကဝနာမဟုတ်တော့ဘူးအတန်မဟုတ်တော့ဘူးစကားလုံးမှာနော်တာဝန်ဖြစ်ပေါ်တဲ့ဖြစ်တယ်ကိုတော့ဝိဇာဖြစ်တယ်လို့ခေါ်တယ်sentence stress เนาะ moment ဖြစ်တာခေါင်းရပြောခဲ့တဲ့prosodic prosodic stress လို့ခေါ်တယ် sentence stress เนี่ย
prosodic stress နဲ့အတူတူပဲဟာအတူတူပဲသူကတော့ဒီဝကြထဲမှာခုနလိုကိုအလေးပေးနေတဲ့စကားလုံးကိုဖိပြောတဲ့သဘောပဲအဲ့ဒါကတော့ဘာသာစကားထဲမှာရှိတယ်အဲ့တော့အဲ့လိုဖိတာမျိုးဟာမိုမန်တမ်အမျိုးအစားထဲမှာပါဝင်တဲ့အစိတ်ပိုင်း၃မျိုးဖြစ်တယ်ခုနကမိုမန်တမ်ဟိုနေ့ကပြောခဲ့တဲ့မိုမန်တမ်ပညာမှာ prosodic prosodic မှာပါတဲ့အစိတ်ပိုင်း၃မျိုးရှိတယ်အဲ့ဒါမှာဝကြဖိတာခုပြောတဲ့ဝကြဖိတာကအစိတ်ပိုင်းတစ်ခုဖြစ်တယ်နောက်ကကျတော့နေရီရှိွား rhythm ကအစိတ်ပိုင်းတစ်ခုဖြစ်တယ်နော်ဝကြနေမြင်တာ intonation အဲ့ဒါတွေကဒီ prosody ကိုလေ့လာတဲ့ခါမှာအပိုင်းတော်မိုင်းကိုလေ့လာတယ်လေ့လာတဲ့အခါခုပြောတဲ့ဝကြဖြစ်တာဟာဒီခုနပြောတဲ့ဒီဘာခေါ်လဲ moment and ပညာရဲ့အစိတ်ပိုင်းတစ်ခုဖြစ်တယ်နော်အဲ့တော့အဲ့ဒီဝကြဖြစ်တာမှာဒီခါနှစ်မျိုးထပ်ပွဲအခုနောက်တော့ပထမဆုံးပြောတော့ကစကားလုံးမှာပါတဲ့ဖြစ်တာနဲ့ဝကြမှာပါတဲ့ဖြစ်တာနဲ့နှစ်မျိုးခွဲတယ်အခုဝကြမှာပါတဲ့ဖြစ်တာမှာပဲနှစ်မျိုးထပ်ပွဲအဲ့တော့ဝိဇ္ဇဖိတံမှာပုတ်ဖိတံပုတ်တစ်ခုမှာပါတဲ့ဟာပုတ်တွေမှာပါတဲ့ဝိဇ္ဇတွေမှာပါဝင်တဲ့သတ်မှတ်ထားတဲ့စကားလုံးများအပြည့်မှရှိရဲ့မူလအလေးပေးမှုနဲ့ခွဲခြားဖိတံအလေးပေးမှုပါဝင်တဲ့စကားလုံးရှိရည်နောက်စကားလုံးတို့မှုစကားလုံးရဲ့အစိတ်ပိုင်းတစ်ခုလို့မှာပါဝင်တာဆွေးနွေးကြည့်ရပါလေဆိုရင်ဒီဝိဇ္ဇကိုပုတ်တွေနဲ့ဖော်ကြည့်ထားတယ်အဲ့တော့အဲ့ဝိဇ္ဇမဖြစ်သေးတဲ့ပုတ်အစ်မှာလေပဲဘယ်ပုတ်ကိုဖိမယ်ဆိုတဲ့တဘောရှိတယ်ဒါကြောင့်မလို့အဲ့ဒါကိုတော့ပုတ်ဖိတံလို့ခေါ်တယ်။နောက်ဝကြဖိတံကျတော့ဝကြမှာပါဝင်တဲ့စကားလုံးတစ်လုံးမှာဖိထားတဲ့ဖိတာဖြစ်တယ်။အဲ့တော့အဲ့ဒါအလေးပေးခြင်းတဲ့ခါမှာဟိုနေ့ကပြောခဲ့အာမောင်မောင်မနေ့ကမန္တလေးကိုသွားတယ်။မောင်မောင်ဖိပြောရင်မောင်မောင်မနေ့ကမန္တလေးကိုသွားတယ်။ဟာလားမနေ့ကကိုဖိပြောရင်မောင်မောင်မနေ့ကမန္တလေးကိုသွားတယ်။တကယ်လို့မန္တလေးကိုဖိပြောရင်မောင်မောင်မနေ့ကမန္တလေးကိုသွားတယ်။သွားတယ်ကိုဖိပြောခြင်းမောင်မောင်မနေ့ကမန္တလေးကိုသွားတယ်ဆိုရင်အဲ့မှာသူကအလေးပေးခြင်းနဲ့စကားလုံးကိုဖြစ်နော်အဲ့တော့ပုတ်သေးပါလေခုနပြောတဲ့စကားလုံးကိုဖြစ်ရရှိနော်အဲ့တော့ဒါဝကြဖြစ်တာတော့ဖြစ်ဝကြဖြစ်တာမှာခုနလိုပဲနှစ်ပိုင်းချက်ရှိနော်အာနောက်လာကြတော့ဝကြဖြစ်တာမှာလေအမျိုးအစားအမျိုးမျိုးရှိတယ်နော်ခုနမွန်းမဖြစ်တဲ့ဒါမှမဟုတ်ဝကြဖြစ်တာဆိုတာတော့စကားလုံးတစ်လုံးချင်းပေါ်မှာမဟုတ်ဖ ೇನೆသူတဲ့ဝါစီမြန်မာတဲ့မုံမတန်ကြီးတို့မှာပါဝင်သူ့ပေါ်ရဲ့ဖိတံမျိုးအဖြစ်ခုနစကလုံးမှာပါတဲ့ဖိတံကစကလုံးဖိတံသူ့ရဲ့မြင်းတဲ့ဝါစီနေမှာစကလုံးပြီးရင်ပုတ်ပြီးလို့ရှိရဝကြခွဲဝကြခွဲပြီးရင်ဝကြအဲ့ဒီမှာပါတဲ့ဖိတံမျိုးသားဖြစ်တယ်စကလုံးနဲ့ကြီးတာမှာပါတာကိုဝတ္တဖိတံလို့ခေါ်တယ်အဲ့တော့သူကသတ်မှတ်ထားတဲ့ဘာသာစကားတစ်ခုတည်းမှာရှိတယ်ပီကိုမူလပါဖိတံပုံစံလက္ခဏာနဲ့သက်ဆိုင်ရင်တချို့ကတော့စကလုံးမှာအစတွေကပင်ကိုဖိတံပါတယ်ပြီးတော့အဲ့ဒီမျိုးစားထဲမှာလေနှမ်းရအရေးပါမှုကိုလိုက်ပြီးတော့ဖြစ်ပေါ်တဲ့အလေးပေးပုတ်ကိုနေရာချထားမှုခွဲခြားဖိတာလေပါဝင်ခုနပြောတဲ့ဟောမောင်မောင်မနေ့ကမန္တလေးကိုသွားတယ်မှာဒီမောင်မောင်ကိုဖိပြောတယ်အဲ့တကြတော့မန္တလေးကိုဖိပြောတယ်နောက်တစ်ခါကျတော့မနေ့ကကိုဖိပြောလို့လည်းရတယ်သွားတယ်ကိုဖိပြောလို့လည်းရတယ်အဲ့ဒါမျိုးကျတော့ခွဲခြားဖိတာလို့ခေါ်တယ်တခြားစကားနဲ့မတူအောင်သူ့ကိုခွဲခြားလိုက်တာ contrastive ဟာ stress လို့ခေါ်တယ်အဲ့တော့မွမ်မန်ဖိတံခုနကဝကြဖိတံနဲ့အတူတူပဲနော်ရဲ့အသုံးဝင်ပေါ့မွမ်မန်ဖိတံကိုမကြခဏဆိုလို့လက်တွေ့အခပိယသဘောအရာလေးပေးမှုအဲ့မှာဒီပညာရေးတရားတစ်ခုနဲ့တစ်ခုဟိုဟာရောလာတယ်တစ်ဖက်ကအတန်မိုင်းကိုခုပြောနေတယ်အတန်မိုင်းကိုပြောနေတယ်ဒါပေမဲ့တစ်ဖက်ကဘာပါလို့ဆိုရင် pragmatics တရားနေပါလာတယ် semantics မဟုတ်ဘဲနဲ့ semantics ကအသေးပေတွေကိုလေ့လာတာနော်နောက် pragmatics ကတော့လက်တွေ့အခပိယလက်တွေ့ဒီအထိပ္ပယ်တွေလက်တွေ့ဘယ်လိုအသုံးချမလဲဆိုတာကိုလေ့လာတဲ့ပညာเนาะအဲ့တော့လက်တွေ့အခပိယပရဂမက်တစ်သဘောအရာအလေးပေးမှုအာယုံဆိုင်စီပရိသတ်ကိုဖတ်တဲ့လူကိုဒီဟာဒီနေရာမှာအောက်ဒါမှမဟုတ်နားကြားတဲ့ခါမှာဒီအတန်ကိုအာယုံဆိုင်စီเนาะအသုံးပြုလာလည်းရှိတယ်တမတ်ထားတဲ့စကားလုံးတွေသုံးဖို့အဲ့ဒီစကားလုံးနဲ့ဆက်နွယ်နေတဲ့စိတ်ကူးတွေကိုအလေးပေးဖို့အတွက်ဖြစ်တယ်အဲ့လိုပြုလုပ်ခဲ့ရင်တော့ဝိတ္တတစ်ခုရဲ့အနေကျတဲ့ဟာပြောင်းလဲသွားတတ်တယ်လို့အထိပ္ပယ်ကပြောင်းသွားတယ်ဖြီးပြောတဲ့ပုံမှန်ကြီးပြီးတော့ပြောင်းသွားတတ်တယ်ဒါကြတဲ့ကြောင့်လေပို့ပြီးတော့အတိပ္ပယ်ကပြောင်းသွားတော့မဟုတ်ဘူးပို့ပြီးတော့အတိပ္ပယ်ကပို့ပြီးတော့ရှင်းလင်းလာမျိုးလေရှိရဲ့အဲ့မှာနမူနာပုံစံလေးအောက်မှာကြည့်ပါအဲ့မှာကျွန်တော်ကမနေ့ကစံမွေးပဲမဖြေခဲ့ပါဘူးနောက်တစ်ခုကကျွန်တော်မနေ့ကစံမွေးမဖြေခဲ့ပါဘူးကျွန်တော်မနေ့ကစံမွေးမဖြေခဲ့ပါဘူးကျွန်တော်မနေ့ကစံမနေ့ဖိတံဒီဟိုဟာလေးမဲလာတဲ့စလုံးလေးရနည်းနည်းမှန်းနေအပထမတစ်ခုအသေးပဲအသေးစတော့နော်တခုနဲ့တခုအသေးပဲမတူဘူးကြည့်ရင်တော့တူရဲ့လို့ထင်ရပါမယ်တေချာကြည့်ရင်မတူဘူးနော်
ကျွန်တော်ကမနေ့ကအဲကလွယ်လွယ်လေးစားကြတယ်ဒီဒါပြောနေရှုပ်လွယ်လွယ်လေးအရှင်းရှင်းလေးစားတယ်နော်ကျွန်တော်ကတော့မနေ့ကစံမိုးပဲမဖြေခဲ့ပါဘူးကျွန်တော်ကတော့မနေ့ကစံမိုးပဲမဖြေခဲ့ပါဘူးဒါဆိုသူ့ရဲ့တခြားအထိပ္ပယ်တခုကဘာရှိနေလဲဆိုရင်လက်တွေ့အထပ္ပယ်သဘောအရဆိုရင်ကျွန်တော်ကတော့မနေ့ကစံမိုးမဖြေခဲ့ပါဘူးဆိုရင်တခြားလူတွေကတော့တယောက်ကတော့ဖြေခဲ့တယ်ဆိုတဲ့အထိပ္ပယ်ဟာပါတယ်အဲ့လိုမျိုးကိုလက်တွေ့အထပ္ပယ်လို့ခေါ်တယ်ဟိုပြောတဲ့စကားတစ်မျိုးကောက်ရတဲ့အတိပ္ပယ်ကတခြားတစ်မျိုးအဲ့တော့ကျွန်တော်ကတော့မနေ့ကစံမွေးဖြေခဲ့ပါဘူး။ဒါဆိုရင်တခြားတစ်ယောက်ကတော့ဖြေတယ်လို့ပြောတာ။နောက်ပြီးတော့ကျွန်တော်ကတော့မပါတော့ကျွန်တော်မနေ့ကစံမွေးမဖြေခဲ့ပါဘူး။ဒါတော့ဘာမှမပါဘူးဖြေတယ်ဘာမှမပါဘူးရိုးရိုးပဲကျွန်တော်စံမွေးမဖြေခဲ့ဘူးလို့ပြောတာ။ခုနပြောတဲ့တခြားအတိပ္ပယ်တစ်ခုမထွက်ဘူး pragmatic meaning မရှိဘူး။ဒီတတိယဝါကြောင့်ကြည့်မယ်ဆိုရင်ကျွန်တော်မနေ့ကစံမွေးမဖြေခဲ့ပါဘူးနော်ကျွန်တော်မနေ့ကစံမွေးမဖြေခဲ့ပါဘူးကျွန်တော်မနေ့ကစံမွေးမဖြေခဲ့ပါဘူးဆိုရင်အတန်ဟုတ်တခြားနားတော့နော်ကျွန်တော်မနေ့ကစံမွေးမဖြေခဲ့ပါဘူးဒါဆိုရင်စံမွေးမဖြေဘူးနော်ဒါပေမဲ့တခြားတစ်ခုကလုတ်ခဲ့ကျွန်တော်မနေ့ကစံမွေးမဖြေခဲ့ပါဘူးဆိုရင်စံမွေးဖြေဘူးဒါပေမဲ့တခြားအလုပ်တစ်ခုလုတ်ခဲ့ခုနပြောတဲ့တခြားတစ်ယောက်ကတော့ဖြေတယ်ဆိုတဲ့အတိပ္ပယ်မပါဘူးအဲ့ရနော်နောက်တစ်ခုကျွန်တော်မနေ့ကစံမွေးမဖြေခဲ့ပါဘူးဖြေဖြေတဲ့အတိုင်းပြောင်းသွားတယ်ကျွန်တော်မနေ့ကစံမွေးမဖြေခဲ့ပါဘူးအဲ့တော့အဲ့မနေ့ရောက်ဖြေရမှာဟုတ်တယ်ဆရာဒီဘိုးလို့ဘိုးတင်တာနည်းနည်းလွဲနေလို့ဟုတ်တယ်အိတ်ရှင်ဘူးလည်းလို့ထားလို့ဆရာကျွန်တော်မနေ့ကစံမွေးမဖြေခဲ့ပါဘူးဒါဆိုရင်တော့မနေ့ကစံမွေးမဖြေဘူးဒီနေ့စံမွေးတော့ဖြေဖြေမယ်ဒါမှမဟုတ်ကျွန်တော်နောက်နေ့ဖြေဖြေမယ်နော်အဲ့တော့အစားစံပွဲတော့ဖြေခဲ့တယ်ဆိုတဲ့အဓိပ္ပာယ်ထွက်နော်နောက်တစ်ခုကကြတော့ဒီကောင်တော့ပါလေအဆုံးနဲ့ရှိရနော်ကျွန်တော်မနေ့ကစံပွဲမဖြေခဲ့ပါဘူးကျွန်တော်မနေ့ကစံပွဲမဖြေခဲ့ပါဘူးကျွန်တော်မနေ့ကစံပွဲမဖြေခဲ့ပါဘူးဒါဆိုရင်တော့မနေ့ကစံပွဲဟုတ်ဆက်လိုက်ရင်တော့မနေ့ကစံပွဲဆိုရင်တော့မနေ့ကစံပွဲကိုမဖြေဘဲနဲ့တခြားနေ့ကစံပွဲကိုဖြေအဲ့တော့ဟိုဒါကြတော့တမွေးပဲကျွန်တော်မနေ့ကဆံမွေးမဖြေခဲ့ပါဘူးဆိုရင်တခြားနေ့ဆံမွေးကိုတော့ဖြေမယ်လို့အတိပဲဟိုမနေ့ကဆံမွေးကြတော့မနေ့ကနဲ့ဆံမွေးနဲ့ကတ်သွားလို့ဒါကြတော့တခြားနေ့ဆံမွေးကိုဖြေမယ်ဆိုတဲ့အတိပဲရှိနော်အဲ့ဖြေတဲ့ပုံမှန်မူတည်ပြီးတော့အတိပဲကြောင်းပါအဲ့တော့မျက်နှာမဲစကလုံးနဲ့ခုနကဘိုးလုထားတဲ့စကလုံးနဲ့ပြပြချက်တွေဟာမိုးမှန်ဖြေတာတွေဟိုဒီမျိုးနဲ့ဟိုကျွန်တော်ကမြန်မာလူမျိုးဆိုတဲ့ခါကြတော့မြန်မာစကားပြောနေတော့တတိမထားမိဘူးအဲ့ဒါတတိမထားမိဒီထဲမှာပါနေရဲ့အရေးပဲလို့လည်းပဲတတိမထားမိဒါပေမဲ့နိုင်ငံခြားသားဆိုရင်တော့တတိချာကိုတတိထားမိတယ်တတိချာကိုတတိထားမိပြီးတော့ညာဘာလို့အရေးပဲပြောင်းသားတယ်လေဘယ်လိုအရေးပဲပြောင်းသားတယ်လေသူကအမြင်အဲ့ဒါကိုပဲသူကစဉ်းစားနေတာเนาะအစိုးရကကြတော့ဟိုအောစရာကောင်းတာကိုကိုတိုင်းတတိမထားမိတဲ့ဟာတွေသူတို့ဒါကကြတော့ပြောပြောသွားတာရှိတယ်ကိုကလုံးဝကိုတတိမထားမိလိုက်ပြီเนาะအဲ့တော့ဓာတ်မျိုးတွေမှာခုနကပြောရဲ့ဝကြရဲ့နေမြင့်တန်ရဲ့အသုံးဝင်ပုံကဒီနေရာမှာပေါ်နေတယ်ပေါ့ဒါကြောင့်မလို့ဒီမြန်မာစကားပြောတဲ့အခါမှာဝကြနေမြင့်တာဟာအရေးကြီးရယ်စကလုံးနေမြင့်တာကတိတ်အရေးမကြီးပဲမြဲဝကြနေအင်္ဂလိပ်စကားပြောရင်တော့စကလုံးတက်ကြတာကလုံးဝအရေးကြီးရယ်စကလုံးတက်ကြတာမပါဘဲနဲ့ပြောရင်လုံးဝနားမလည်ဘူးဒါလို့မြန်မာပြည်စကားပြောရင်နားမလည်ဘူးနားမလည်ဘူးဆိုတာကစကလုံးနဲ့စကလုံးမှာ तू ကဖိတန်လေးတခုတခုပါတယ်အဲ့ဒါကိုကသတိမထားမနဲ့ပြောနေတော့နားမလည်ဘူးနောက် तू ပြောရင်နားမလည်ဘူးအင်္ဂလိပ်လိုပြောရင်နားမလည်ဘူးဆိုတာလည်းပဲအဲ့ဒီဖိတန်ကိုမဖမ်းမိတဲ့အတွက်ကြောင့်သူပြောတဲ့စကားမှာပါတော့တဲ့ဖိတာလေးတွေဘယ်နေရာမှာပါတော့တဲ့ဆိုတော့ကိုကနားမဖမ်းမိလိုက်တဲ့ခါကျတော့နားမလည်ဘူး။ဒါအင်္ဂလိပ်စကားမြန်မာစကားကျတော့ခုနပြောပြလို့လေကိုအလေးပေးခြင်းနဲ့စလုံးကိုဖိပြောခြင်းအပြင်အတိပ္ပယ်ကိုလူလူပြအောင်လုပ်လို့ရတယ်။အဲ့ဒါကစကလုံးကိုပြောင်းနေရတယ်။ဟိုကဖိတာကိုပြောင်းနေလေရတယ်။ဒါကသင်္ချာတိတာအောင်လို့ဖိတာပြောင်းတဲ့ဟာကိုတင်ကြတာပြတာ။စကလုံးလေးမှလက်ချက်ရင်တော်လေးကြီးထက်လိုက်အတိပ္ပယ်ပြောင်းသွားတယ်။ကျွန်တော်ကတော့မနေ့ကစံမွေးဖြေခဲ့ပါဘူး။ကျွန်တော်မနေ့ကတော့စံမွေးမဖြေခဲ့ပါဘူးကျွန်တော်မနေ့ကစံမွေးတော့မဖြေခဲ့ပါဘူးကျွန်တော်မနေ့ကစံမွေးမဖြေတော့မဖြေခဲ့ပါဘူးအဲ့တီတီတော်လေးတစ်လုံးထည့်သွားတာနဲ့ဒီတိုင်းဒီလေးပဲခုနပြောတဲ့အသေးပဲပါသွားတယ်ခုနကတော့အတန်ကိုပြောင်းပြတာဒါပေမဲ့အတန်ကိုမပြောင်းနိုင်ရင်တော့ထည့်ပြရတနေရာတနေရာမှာတော်လေးထည့်ပြရနော်အဲ့ဒါဆိုရင်ခုနပြောတယ်ကိုကဘယ်ဟာကို focus လုပ်ထားတယ်ဆိုတာဒါအလေးပေးထားတယ်ဆိုတာဒါပေါ်နေတယ်ပေါ့နော်မှားပါတယ်အာသာအရင်ရဟန်ဖြစ်ပါလိမ့်နော်ဒ
จ้าอันนี้เอาเปลี่ยนผิดอีกแล้วผมจะตัวนี้ดีไปงาไอ้ที่มาพี่ก่อนเนาะแกที่มาพี่ก่อนรอดีภาษาโหจิอ่ะสะสมสิมาภาษาโหเลยชื่อเลยเนาะแล้วภาษาโหก็จิอ่ะเนาะอตัน4บ่ตบเตียบ่เนาะยุศมุอินอาเนาะตูก็รอยุศมุอินอาอภิเนี่ยตระเบิดาสาวติมาพูดสู่ท่านเลยเนาะอตัน4บ่สุดาတော့อตันตะต้องบ่ฮู้วนาตะคู่อตันทุบได้เนี่ยมาอต้องอยู่ได้อาถุมุอตันดาประมาณน่ะဖြစ်တယ်လို့ပြောပါဒါကပြောသူဘက်ကဆိုရင်တော့อาถุมุอตันดาประมาณน่ะနားထောင်လူဘက်ကပြောရင်တော့ခုနပြောတယ်อตันလျားလို့နိုင်မြန်တန်ပြောင်းသွားတာလို့เนาะအဲ့ဒါကြီးပါเนาะအဲ့တော့အဘိဓမ္မာနေမှာတော့ဖိနေအားอาถุยุสุมุอินอาဖြစ်เนี่ยအဓိပ္ပာယ်ပြီးတယ်เนาะဒါကြောင့်မလို့อาถุยุสุมุတို့အစုတ်လေးอินอาတို့ဖိနေအားတွေမပါဝင်နဲ့စကတန်နေမဖြစ်နိုင်ကြီးကတော့အခြေခံသဘောဖြစ်တယ်နော်အဲ့ဒီအခြေခံသဘောညစိတ်ခံစားမှုကိုလိုက်ပြီးတော့ကာလဒေသကိုလိုက်ပြီးတော့ပြောရတဲ့သူကနေပြောရွတ်စုံမှုအင်အားလင်းရအနေများကိုထုတ်ပြီးတော့ပြောဆိုတဲ့သဘောဟာအတန်လေးပေါ်ရဲ့မူလသဘောဖြစ်တယ်ပေါ်ပေါ်ပြောခြင်းတဲ့အကြောင်းအရာကိုအရေးမကြီးတဲ့အကြောင်းအရာကိုအတန်ပေါ်လေးသုံးပြီးတော့လေးနဲ့နဲ့ပြောခြင်းတဲ့အရေးကြီးတဲ့အကြောင်းအရာကိုအတန်လေးကိုသုံးတာဟာဘာသာစကားတွေအားလုံးမှာပါတဲ့ရေပုံရလက္ခဏာတူဖြစ်တယ်နော်နောက်စကစနစ်အတန်လေးပေါ့အဆက်ဆက်ပေါ့ context ထဲမှာရှိတဲ့အတန်လေးပေါ့နော်အဲ့တော့စကစက်အတွင်းမှာရှိတဲ့အတန်လေးပေါ့အကြောင်းကိုလေရှင်းပြမယ်နော်တတိပုဂ္ဂလစကတန်အတူအရှိဟာစကစက်ထဲကြရင်တမျိုးတစ်ပုံပြောင်းနေတယ်လို့တတိပုဂ္ဂလစကတန်အလေးပေါ့ဟာလေးပဲစကစက်ထဲမှာကြရင်တမျိုးတစ်ပုံပြောင်းလဲသွားနိုင်တယ်အဲ့တော့အလွန်ဝမ်းသာတဲ့အခါမျိုးအံ့ဩတဲ့အခါမျိုးစိတ်ဆိုးတဲ့အခါမျိုးမှာအတန်ကြဲကြဲနဲ့လေးလေးပင်ပြောဆိုခြင်းမျိုးကိုကြားရတယ်ဟိုမှာဆံမွေးအောင်တဲ့အခါမှာအောင်နေအောင်နေနော်ဒီလိုမျိုးပြောတဲ့အခါမှာဒီအလေးလက်ပြောတဲ့သဘောအံ့ဩတဲ့အဲပြောရှင်းတဲ့သဘောပေါ်တယ်နော်အံ့ဩတဲ့အတွေ့ပြောတဲ့အော်ဟုတ်လားဆိုတဲ့အခါဟုတ်ဆိုတဲ့စကားလုံးကအထူးလေးတဲ့စကားလုံးဖြစ်တယ်အဲ့လိုပဲဟလာတွားတွားနော်တွားတွားဆိုပြီးတော့နင်လွနင်ထုတ်တဲ့စကားမျိုးမှာပါတဲ့တွားဟာဟလာသူများကိုနေတဲ့အခါမှာဒီလိုပြောလို့မရဘူးတွာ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 းဘယ်မှာထွက်သွားမှာမဟုတ်ဘူးနော်အဲ့တော့တွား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 နဲ့ပြောနေနော်အဲ့တော့ဟိုတကယ်နေတော့ကြာအတန်ဟိုဟာဖိပြီးတော့တွားတွားငါဒီလိုပြောတာတွားတွားနော်အဲ့တော့ဖိပြောတဲ့စကားမျိုးအဲ့တော့အဲ့မှာနှိုင်းရဆိုတာအဲ့ဒီဖိပြောတဲ့စကားကအတန်ကဖိတံပါသွားရင်သူ့ဘေးနားမှာရှိတဲ့စကတန်တွေကအတန်ပေါ့ရဖြစ်သွားတယ်ဖိရဲ့အတန်ကအတန်လေးဖြစ်သွားပြီးတော့ဘေးနားကပတ်ဝန်းကျင်မှာရှိတဲ့အတန်တွေကသူ့လိုအတန်ပေါ့ဖြစ်သွားတယ်ဘာလို့ဆိုတော့နှိုင်းရလားတခုနဲ့တခုနှိုင်းရှင်ပြီးတော့မှလေးတယ်ပေါ့တယ်လို့ပြောတာဟုတ်အဲ့တော့ဒီမှာလေမောင်မောင်မလေးကမန္တလေးကိုရေးထားနေသွားတယ်ဆိုတာမှာအဲ့ခုနကမောင်မောင်ကိုဖြည့်တယ်မန္တလေးကကိုဖြည့်တယ်ဟာမလေးကကိုဖြည့်တယ်စသဖြင့်နော်ရေးထားနေသွားတယ်ဆိုတာအဓိပ္ပာယ်ပြောင်းသွားတယ်နော်ဒါဒီမှာရှင်းထားတယ်နော်အဲ့တော့ဒီအရာကဘူးပြီးတော့ကောင်းတယ်နော်ဒီဒီအရာကခုနကပြောလို့အတန်လေးလို့ရှိရင်အဓိပ္ပာယ်တိတရာပြောင်းသွားတာနော်ပေါ်ပေါ်နေတယ်အဆက်သမားတို့ကအကြောင်းအရာတွေကိုသင်တဲ့ခါကျလို့ရှိရင်ဒီတရကလေးပါထည့်ပြလိုက်ပါဒီမှာတရကတစ်ခုလေးဖြစ်နေတယ်เนาะဒါတွင်တော့တရကနှစ်ခုပြောလို့ရเนาะအဲ့တော့အခုရှင်းပြတဲ့အတိုင်းပဲအခြေအနေရဘယ်စကလုံးကိုမဆိုအရေးကြီးရင်ကြီးတယ်လို့เนาะဟဲ့လားလေရများများသုံးပြီးတော့အားထုတ်ပြီးတော့ရွတ်ဆွနိုင်နေရှင်းလုံးကစကားနဲ့ပြောရင်တော့ပရက်ပရက်လို့ထန်ကြိုင်းပရက်ဆိုတာအားထုတ်ရွတ်ဆွမှုလို့ပြောတာဟုတ်လို့เนาะအဲ့ပရက်လို့လည်းပြောလို့ရเนาะအဲ့တော့အဓိပ္ပာယ်လေးနဲ့မှုကပုံမူလာတယ်เนาะမောင်မောင်ကအားဆိုင်ရင်မောင်မောင်ကအရေးကြီးသွားတယ်ကျန်လေးလုံးကအဲ့လောက်အရင်မကြည့်တော့ဘူးအဲ့လိုပဲမနီးကအောင်အားဆိုင်ဆိုရင်မနီးကအရင်ကြည့်သွားတယ်ကျန်တဲ့စကလုံးတွေကအရင်မကြည့်တော့ဘူးနော်အတန်အလေးပေါ့ဆိုတာမှဟာလားနောက်နှစ်မျိုးရှိတယ်ခုနပြောတယ်စကတန်စကလုံးအတန်အလေးပေါ့နဲ့ဝကြအတန်အလေးပေါ့ဆိုပြီးရှိတယ်ဒီမှာတော့ခုနစကလုံးအတန်အလေးပေါ့ကိုဒီမှာတော့သိမရှင်းထားဘူးနော်အဲ့တော့ဒါပေမဲ့စကလုံးတွေကတတိပုဂ္ဂလသူ့အတူတန်လေးနေရာပေါ့နေရာမဟုတ်ဖိနေဝကြတဲ့စကားစစ်တွေရောက်တဲ့ခါမှာအခြေအနေကိုလိုက်ပြီးတော့ပြောသူရဲ့ခံစားမှုအလေးပေါ့အရာတန်မြောင်းတန်တွဲတွေဖြစ်နိုင်တယ်ဆိုတဲ့သဘောကိုလည်းပဲတရပိတာနည်းနဲ့လေ့လာလို့ရတယ်လို့ဒီမှာရှင်းထားတော့เนาะကြယ်ဟုတ်ပြီဒါဆိုရင်တော့ဒီဟာပြီးသွားပါပြီเนาะပြီးသွားတော့မေကုံမေးစရာရှိရင်မေးပါဒီခန်းเนาะအတန်အလေးပေါ့နဲ့ပတ်သက်လို့ရှိရင်မရှင်းတာရှိရင်မေးလို့ရတယ်တယောက်တယောက်ဆွေးနွေးလို့ရပါတယ်เนาะဟိုတကယ်တင်းနေပုံစံလို့ရင်တော့အုပ်စုဖွဲ့เนาะအုပ်စုဖွဲ့ရမှာဖွဲ့တော့ဖွဲ့ပြီးတင်းဘူးဖြစ်တယ်เนาะတကယ်တင်းနေပုံစံအဲ့ဒါတကယ်တမ်းဟိုဆရာတော့တိအောင်ပဲပြောပြတာတကယ်လက်တွေ့တဲ့ခါကျရင်တော့ဖြေခဲ့တယ်ဆိုတာဘယ်လိုโอเคဟိုတတိယနဲ့စရုပ်ကအဲ့တော့ဟိုတခြားတစ်ခုတော့လုတ်ခဲ့ရင်ဆိုရင်ဆရာသူလုတ်ခဲ့တဲ့အလုပ်ကိုဖြေရမှာတခြားဆံတော့ဖြေခဲ့တယ်ဆိုတာမရှိပါဘူးနောက်တစ်ခုလားဆရာဟုတ်တယ်
อ้าวโอเคไม่ใช่ครับโหดีอ่ะเอ่อตติยะเจ้าสับเนาะตติยะเจ้ามาจนมณีก็สมวยไม่ผีเก็บบ่จนมณีก็สมวยไม่ผีเก็บบ่จนมณีก็สมวยไม่ผีเก็บบ่นะสิมณีก็สมวยไม่ผีเก็บบ่ลูกสร้าโหผิดเลยสมวยไม่ผีเก็บบ่สวยตะช้าตะคู่ก็ลุกเลยลูกอธิบายผิดเนาะแต่รอจนဘုရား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 အဲ့ဒါအဆိုအဲ့တော့ဒီဒီနှစ်ခုကတော့ပြည့်ပြီဟုတ်တယ်မဒီနှစ်ခုဒီနှစ်ခုကတော့ပြည့်ပြီမဏိကကိုဖြစ်ပြောရင်တခြားတလေးကြတနည်းကြရင်ဖြေမယ်ဒါတော့တခြားဆံမွေးတော့ဖြေခဲ့တယ်အဲ့နှစ်ခုကိုဆရာတို့ခွဲပြီးတော့စူးစမ်းကြည့်ပါဆရာပြောတယ်မိကောင်ကောင်းတယ်အဲ့တော့ဒီနှစ်ခုဘယ်လိုခွဲဘယ်ဟာဖြစ်ပြောရင်ခွဲသွားမယ်မဏိကဆံမွေးကိုတော့မဖြေဘူးတခြားဆံမွေးတော့ဖြေတယ်ဒါတော့မဏိကဆံမွေးတော့မဖြေဘူးတခြားနေကြရင်တော့ဖြေမယ်အဲ့တော့ဆရာအတန်းနဲ့ဖွင့်မယ်တခြားစလုံးမပါဘဲနဲ့ခွဲမှာတခြားစလုံးပါရင်တော့တခြားစလုံးကြောင့်ခွဲတာဖြစ်သွားမယ်ခုကတော့အတန်းလေးပေါ်ကြောင့်ခွဲတာဖြစ်ဖို့အတွက်ကိုဘယ်လိုဖြစ်ဆိုရင်ခွဲမလဲဟုတ်တပြည့်တည်းတော့တခြားစာကိုပဲအဲ့တော့မနည်းကိုဘိုးလို့ရင်မရဘူးကျွန်တော်မနည်းကခဲ့တူရဲ့ခဲ့တူရဲ့ဒီနေရာမှာမနည်းကိုဘိုးလို့ရင်ကျွန်တော်မနည်းကစံပွဲမဖြေခဲ့ပါဘူးဆိုရင်တော့အချားနေဆောင်ဘွဲတော့ဖြေခဲ့တယ်ဆိုရင်အဓိပ္ပာယ်ထွက်တယ်နော်ဟုတ်ပြီဒါဆိုဒီလေးပဲဆက်အောင်အချားဆောင်ဘွဲတော့ဖြေခဲ့တယ်ဆိုတော့အဲ့ဒါပြောလို့မရဘူးဘောတစ်ခုစလုံးတည်ရအောင်ဘောတစ်ခုစလုံးတည်ပါလေးခဲ့ရအောင်ဘောကဒီနေ့ကတော့မနေ့ကဆောင်ဘွဲဖြေခဲ့ပါဘူးနေရဆံမွေးမဖြစ်အနေကဆံမွေးမဖြစ်ခဲ့ပါဘူးမဟုတ်ကြလဲတော့စဉ်းစားပြီးတော့ရေးထားပါတော့စဉ်းစားမိလိုက်ကမှကိုကဟိုကပြန်ပြီးတော့နည်းနည်းစဉ်းစားဖို့လိုတယ်နော်ဟုတ်ခါကျပြောလို့မရဘူးသူကတော့တခြားဆံမွေးတော့ဖြစ်ခဲ့တယ်ဆိုတာကိုဒီလိုနည်းနဲ့ပြောလို့မရဘူးဖြစ်ကျွန်တော်မနီကဆံမွေးဖြေခဲ့ပါဘူးဆိုရင်တော့တခြားနေရဆံမွေးတော့ဖြေလို့ဒီမဲ့တယ်ဒီမဲ့တယ်ဒါပေမဲ့ဒီကတခြားဆံမွေးတော့ဖြေခဲ့တယ်ဆိုတာကိုအဲ့တော့ကျွန်တော်မနီကဆံမွေးမဖြေခဲ့ပါဘူးဒါမဲ့အဲ့ဒါကတခြားနေ့ဆံမွေးကိုဖြေတယ်ဆိုတာကငါနဲ့သွားပြီးတူးနေလို့ဒီနေ့ပဲဆိုတော့ပြောလို့ရမယ်တခြားဆံမွေးတော့ဖြေခဲ့တယ်ဒါမဲ့တခြားဆံမွေးတော့ဖြေစေတော့တခုစကလုံးတစ်လုံးထက်လို့ရကျွန်တော်မနေ့ကအဲ့ဒီဆံမွေးတော့မဖြေခဲ့ပါဘူးကျွန်တော်မနေ့ကအဲ့ဒီဆံမွေးတော့မဖြေခဲ့ပါဘူးဆိုမှတခြားဆံမွေးတော့ဖြေတယ်ဆိုတာထွက်လာအဲ့ဒီဆိုတဲ့စကလုံးထက်မှဒီကြောင်မြတ်ကိုဖြိုးလိုက်ပြန်လိုက်အဲ့ဒါဆိုတော့ရှင်းသွားတော့တူကသူပြောတဲ့စကားလုံးထဲမှာအဲ့ဒီအထိပြန်မပါဘူးဖြစ်နေတာမပါဘူးဖြစ်နေတာအဲ့ဟုတ်နှစ်ခုဘိုးတန်ရမလားမနီကဆံမွေးလို့ကျွန်တော်မနီကဆံမွေးမဖြေခဲ့ပါဘူးမနီကဆံမွေးမဖြေခဲ့ပါဘူးဒါမှမဟုတ်ရှင်မနီကဆံမွေးမဖြေခဲ့ပါဘူးဆံမွေးမဖြေခဲ့ပါဘူးလို့မနီကကိုဟုတ်ဒီကြောင်မှာအဲ့တော့မနီကဆံမွေးကိုဘိုးတူလားဆံမွေးတော့နှစ်ခုစလုံးကျွန်တော်မနီကဆံမွေးမဖြေခဲ့ပါဘူး
ဟုတ်တယ်မနေရမဖြစ်ဆိုရင်ဒီနေ့ကြရင်ဖြစ်မယ်ဆိုရင်ဒီနေ့ပဲထွက်နေဒါမလို့စကလုံးတစ်လုံးလိုနေတာဟုတ်လားမနေ့ကအဲ့ဒီဆံဘွယ်ကိုဖြေခဲ့ပါဘူးရလားအဲ့ဒါပြောနေတယ်တကယ်မနေ့ကဆံပွဲတော့ဖြေခဲ့ဘူးဆိုရင်မနေ့ကဆံပွဲဆိုတာအဲ့မနေ့ကဆိုတာဖြုတ်သွားတာအဲ့ဒီနေ့ဖြေတဲ့ဆိုတဲ့အနေနဲ့ရတော့ဒါဟုတ်ဒါပေမဲ့စကလုံးတစ်လုံးလိုနေတာခုနမနေ့ကဆံပွဲလို့ပြောတဲ့အခါကျတော့မနေ့ကဆံပွဲကဘယ်နှခုရှိမှမသိဘူးဒါမှမဟုတ်မနေ့ကဆံပွဲကနှစ်ခုရှိနိုင်တယ်သုံးခုရှိနိုင်တယ်တော့ဖြစ်နေကြတာမနေ့ကအဲ့ဒီဆံပွဲမဖြေခဲ့ပါဘူးပြောမှတခြားဆံပွဲဖြေခဲ့ဆိုတာထွက်လာတာအဲ့ဒီဆိုတာထည့်ဖို့လိုနေတာအဲ့ဒီဆိုတော့ခွဲခြားသတ်မှတ်တဲ့ဟာတခုလိုနေတာနော်ကဲဟိုကမိကုတ်တယောက်ဆရာတယောက်မေးပါလိမ့်ကဲပြောဆရာဦးစောဝင်းနိုင်ဟုတ်ဟုတ်တယ်ဒါတော့ရှင်းပြမှာခုကတက္ကသိုလ်ကဆက်သမားတွေကတော့တည်ပြီးသားဖြစ်နေပြီမြေအခြေခံဆက်သမားတွေကမြန်မာသားမိသားဆိုတော့တည်တယ်မြန်မာသားမိသားမှုဖင်းနဲ့တင်စာမိသားကတင်တယ်ဖီစစ်မိသားနဲ့တင်တယ်ကဲပစုအစတွေကလည်းဆရာဦးစုံနဲ့အစတော်ကလည်းအဲ့လိုပဲတင်နေကြတော့အစတော်တွေကလည်းသူတို့နားမလည်ပဲနဲ့တင်နေကြတာပါပဲအဲ့နားမလည်ပဲနဲ့တင်နေကြလို့အဲ့ဒီခုနကတော့ဒီဗာလေဒရာမာရှိတဲ့မိကုန်းနေမိမြတို့ဟာမိမြဆိုရင်ရေကိုမိမြတောက်တဲ့နီးနဲ့ရေမိမြကိုတောက်တဲ့နီးဆိုတာမျိုးပြဿနာတွေကအရင်ကတက်နေတာအမှအစတွေကလည်းနားမလည်ပဲနဲ့တင်နေကြလို့ဖြစ်တာအဲ့တော့ဟိုတရဗိဒဆိုတဲ့သဘောတရားတော့ပါမှာပေါ့အဲ့ဒါတော့ခုနဆက်ဆံမှရှင်းပြမယ်နောက်ဆရာကိုင်စာအုပ်မှာအခုမိလို့ရှိရင်အဲ့တရဗိဒဖွင့်ဆိုချက်ကိုချက်ပြလိုက်နော်ဆရာကိုင်မှာတရဗိဒဆိုတာဒီအတန်တွေကိုစကတန်တွေကိုစနစ်ချလေ့လာတဲ့ပညာဖြစ်ပါတယ်ဆိုတာလေး definition ပေးလိုက်မယ်နော်အဲ့တော့အမှန်တမ်းပြောရင်တော့သူများဘာသာဝင်ပြီးတင်တဲ့ခါကျတော့ကိုယ့်ဘာသာကိုတကယ်တမ်းထဲထဲဝင်မသိပဲနဲ့တင်နေတာပဲအဲ့တော့တင်နေတော့ចောင်းသားတွေမိနေမိကုန်တယ်မဖြေနိုင်ဘူးခုနလိုပဲစံမွေးကြလို့ရှိရင်ဘယ်မိကုန်ဖြေရမမိကုန်ဘယ်လိုဖြေရမသိဘူးကိုယ်ထဲမှာမှန်သလားကိုယ်မထဲပဲနဲ့မှန်သလားအသေးစိတ်ကအများကြီးရှိတာအဲ့တော့အတန်လေးညာသဘောတရားရဲ့အရေးပါဘူးเนาะအတန်လေးညာသဘောတရားမှာပြောနေတဲ့စကားပြောမှုပုံစံပုံမှန်မူပြီးတော့ပြောင်းလဲပြောဆိုရမယ်ဖြစ်နေကြနည်းနည်းအိတ်အရှိန်ကြီးလေးလို့ပါတယ်เนาะပေးသက်နားလည်မှုအတွက်အလွန်အရေးပါပေးသက်စလုံးပေါင်းမှားနေတာအဲ့တော့ဟောအတန်အနည်းများဆိုတာအချိန်မျိုးလိုက်ပြီးတော့ပြောင်းလဲရတယ်ပေါ့နော်အတန်ကိုအနည်းနှုံးနဲ့ပြောရင်ပြောရတယ်အမြန်နှုံးနဲ့ပြောရင်ပြောရတယ်အတင်းအတင်းနှုံးနဲ့ပြောရင်ပြောရတယ်နော်အဲ့ဒါကြောင့်မလို့သူကအချိန်မျိုးလိုက်ပြီးတော့ပြောင်းလဲပြောဆိုတာဖြစ်တဲ့တခြားဒီပေးသက်နားလည်မှုအတွက်အလွန်အရေးပါတယ်နော်အဲ့တော့စကားပြောတဲ့နှုံးနော်အဲ့တော့စကားပြောနှုံးကိုတိုင်းတာရင်ဘာလို့တိုင်းတာလို့ဆိုရင်ကိုပြောဆိုသွားတဲ့စကားလုံးအရေးအတွက်ကိုမူတည်ပြီးတော့ပြောတဲ့အချိန်နဲ့ပြန်စားရတယ်အဲ့တော့ပြန်စားတဲ့ခါကျတော့စကားလုံးအရေးအတွက်ကိုမူတည်ပြီးတော့ပြောတဲ့အချိန်နဲ့စားတဲ့ခါမှာခုလက်ရှိကဘာမှာ3နေနေရတော့2နေရှိဒါပေမဲ့မြန်မာနိုင်ငံမှာ3လို့အဆင်ပြေတဲ့နေရတော့ဒီနေ့ဖြစ် WPM ဆိုတဲ့ unit နဲ့တိုင်းတယ် WPM ဆိုတာ watt per minute တမိနစ်မှာပြောတဲ့စကားလုံးအရေးအတွက်နောက်ကကြတော့နောက်တစ်မျိုး unit တစ်ခုရှိတယ်ဒါကတော့ဘူးတုရအဖြစ်နဲ့ပြောပြတာနောက်တစ်ခုကကြတော့တစ်စက္ကန့်အတွင်းမှာပြောတယ်တစ်စက္ကန့်အတွင်းမှာပြောတယ်ဝနအရေးအတွက်အဲ့ဒါကနောက်တစ်နည်းရှိတယ်ဟာတစ်စက္ကန့်မှာဝနဖြစ်လို့ပြောတယ်ဒါပေမဲ့အဲ့ဒါကနည်းနည်းလေးခက်တယ်နောက်တစ်ပြင်လူပြောက်ကတစ်စက္ကန့်မှာဝန3လုံးလောက်တယ်အတန်3တန်လောက်တယ်ပို့ထွက်လို့မရဘူးဒါကတော့ပို့ပြီးတော့3လို့အဆင်ပြေတဲ့ unit ဖြစ်တယ်ဟုတ်သော1မိနစ်အတွင်းမှာပြောတယ်စက္ကလုံးအရေးအတွက်ကတွက်ချက်ရတာပို့ပြီးလွယ်တဲ့တကြောင်ဒီ unit ကိုတော့ကြည်ကြဲပြတ်ပြတ်အထုတ်ပြတယ်စကားပြောတဲ့နှုတ်ကိုတွက်ချင်ရင် WBN နဲ့ပဲတွက်တယ်နော်စကားပြောနှုတ်မှာခုနပြောသလိုပေါ့ဟိုဖြည်းဖြည်းပြောတာနည်းနည်းပြောတာရှိတယ်မြန်မြန်ပြောတာရှိတယ်နောက်ပုံမှန်ပြောနေတဲ့လူတစ်ယောက်ချင်းတစ်ယောက်ချင်းမှာပုံမှန်ပြောနေတဲ့စကားပြောနှုတ်ရှိတယ်အဲ့ဒါကိုတော့ပြန်မြစကားပြောနှုတ်လို့ခေါ်တယ်ပုံမှန်သူပြောနေကြစကားပြောနှုတ်တချို့ကပင်ကုန်မူလားအရာစကားပြောတာမြန်နေရတဲ့လူရှိတယ်တချို့ကပေကုံမူလားအရာ
စကားပြောတာနှေးတာရှိတယ်နော်အဲ့တော့တွေ့ဦးကြပါလိမ့်မယ်နော်ကိုအတိတည်းဆရာသမားဒီအရှင်ကြီးနေရှားထဲမှာတွေ့ဦးကြပါလိမ့်မယ်အချို့စကားပြောရင်အင်ပြန်မြန်နေတခြားလူကနားမလဲဘူးမြန်လုံးအကြီးတော့နားမလဲဘူးတွတ်တွတ်တွတ်ပြောတယ်နော်တချို့ကကြတာစကားတစ်လုံးထွက်ဖို့အကြာကြီးစဉ်းစားပြီးတော့မှမနေကကျွန်တော်မနေ့စာသမင်းမစားလိုက်ရဘူးအဲ့လိုပြောနေပြန်တယ်အဲ့လိုပြောနေလည်းရှိဟိုပတ်ဝန်းကျင်မှာတွေ့ဦးပါလိမ့်မယ်နော်အဲ့ဒီတခြားတလေမင်းကိုယ်တွေပါပြောတဲ့ခါမှာကိုပဲတချို့ကအကြစ်ပါနေပြီးတော့တလုံးချင်းတလုံးချင်းအကြာကြီးပြောနေရလည်းရှိတယ်နော်အဲ့တော့စကားပြောတဲ့နှုတ်ပေါ့စကားပြောတဲ့မှာခုနကတော့ပဲဟိုတချို့ကျတော့လေခုနမွန်တို့တုံးနဲ့ပြောနေရနော်အဲ့စကားတစ်ချောက်လို့ तू ကအတန်အကြောင်းလည်းလုံးဝမရှိဘူးအဲ့လိုမျိုးဆိုရင်ငါတို့ပြင် तू ရှေ့ကပြောတဲ့ရှေ့တဲ့လူကငိုက်ကုန်ရအကုန်လုံးဘာလို့ तू ကဒီတန်ဒီလိုနှုတ်နဲ့ပုံသိနှုတ်ကြီးနဲ့ तू ကပြောတယ်နော်တောက်လျှောက် तू ကပြောတယ်နော်အောက်ကလူကငိုက်အကုန်လုံးနော်အဲ့အဲ့ဒါမျိုးနော်ဒါမှမဟုတ်ဒီစကားပြောနှုတ်ဆိုတာကကိုပြောတဲ့ရွယ်ချက်ကိုလိုက်ပြီးတော့ပြောင်းလဲသွားတတ်တယ်။ကိုပြောတဲ့ဒီရွယ်ချက်ပေါ့နော်။အဲ့တော့ National Center for Voice and Speech ဆိုတဲ့အဖွဲ့အစည်းရှိတယ်။အဲ့ဒီတတ်မှတ်ချက်ကတော့ပြည်မြလူတွေအလုံးရဲ့ပြည်မြစကားပြောနှုန်းဟာဟောပါပေါ့150 WPM တမိနစ်ကိုစကားလုံး150တမိနစ်ကိုစကားလုံး150ရှိတယ်နော်။ဒါပေမဲ့ဒါကတော့ဟောပါပေါ့ဟို average ကိုတွက်ထားတာနော်။တမိနစ်ကိုစကားလုံး150အဲ့တော့ဒါပေမဲ့ဒီရေဒီယိုအတန်လွင့်သူဖြစ်ခဲ့ရင်တော့ရေဒီယိုအတန်လွင့်သူကသူကအချိန်နဲ့သူကပြောရတဲ့အတွက်ကြောင့်ပုံမှန်အဖြစ်ပြောရင်ရေဒီယိုအတန်လွင့်သူကပုံမှန်စကားပြောရတဲ့ပူးမြန်တယ်ဒါသတိထားပြီးကြည့်မှသိနိုင်တယ်ဘာလို့ဆိုတော့သူကသတ်မှတ်ထားတဲ့အချိန်15မိနစ်အတန်လွင့်နေတယ်အဲ့15မိနစ်တော့သူကအများများအကြောင်းပြောတယ်ပြောတဲ့အခါမှာဟိုနှင်းနေအေးအေးပြောနေရမရှိဘူးရေဒီယိုသူကပိုးပြီးတော့မြန်တယ်ဒါပေမဲ့ဒီမှာပြဿနာတစ်ခုရှိတာကတော့ဟိုစကားလုံးအရေးအတွက်နဲ့သတ်မှတ်ရဆိုတော့တကပါလုံးမှာစကလုံးအကြီးအတွက်နဲ့တတ်မှတ်တာတော့ပြန်ပြဟိုပါပေါ့လေပုံမှန်တတ်မှတ်လေးရှိတာပေါ့ဟိုဆယ်လုံးမြန်မာစကားကြတော့ဒီစကလုံးဆိုတာဘာလဲဆိုတာကိုကသူကအခက်အခဲရှိတယ်စကလုံးဆိုတာဘာလဲနော်ဥမာဆိုပါတော့ညံဆန်းသဘောမျိုးမရလို့ရှိရင်တော့ဥမာဆိုရင်ဥမာတော့ဒါခဏခဏမေးတယ်ပေါ့နော်စာကလေးဆိုရင်စကလုံးတစ်လုံးလားနှလုံးလားသုံးလုံးလားဆိုရင်ဘယ်လိုဖြစ်မလဲစာကလေးဆိုတာစကလုံးတစ်လုံးလားစကလုံးနှလုံးလားစကလုံးသုံးလုံးလားအမြန်ပြောရင်သုံးလို့အမြန်ပြောရင်နှလုံးအဲ့ဒါဖြေလိုက်ရင်အဲ့ဒါဖြေလိုက်ရင်စပါလို့ဘာသာပြန်ကောင်းတတ်တယ်အဲ့ဆိုရင်ဒီကဖြေလိုက်လို့ရှိရင်အဲစကလုံးတစ်လုံးလားနှလုံးလားသုံးလုံးလားမှန်အောင်ဖြေလိုက်လို့ရှိရင်အတန်ကြီးတစ်လုံးနဲ့စာကလေးအတန်ကသုံးစကလုံးဆိုရင်1အတန်စကလုံးရဆိုရင်အတန်စကလုံးဆိုရရှိရယ်ဖိုနိုလော်ဂျီကဝတ်ဆိုတာအတန်စကလုံးဆိုရရှိရယ်ဟမ်အဲ့မအောင်ပြောကြည့်ပါစကလုံးတစ်လုံးလားနှလုံးလားသုံးလုံးလားဝနာနဲ့တွေ့ရင်တော့အဲ့ဒါဝနာကိုတွေ့တာကဒီအတန်အရတွေ့တဲ့အတွက်ကြောင့်အဲ့ဒါက chronological word chronological word ဆိုတာအတန်စကားလုံးအတန်စကားလုံးနဲ့ကြည့်ရင် तू อ่ะသုံးလို့ဟုတ်ပြီအဲ့ဆိုဒါစကားလုံးသုံးလို့လားဒါကလေးတလုံးနဲ့ဟိုတကယ်တော့ဆရာစာကလေးကစာနဲ့ကလေးနဲ့ပေါင်းထားလားပေါင်းမထားဘူးလားပေါင်းထားပါဘူးစာနဲ့ကလေးနဲ့ပေါင်းတယ်လားမပေါင်းဘူးလားအစဖွဲ့ပဲအစဖွဲ့တော့ပဲနော်စာကလေးဆိုတာဆရာစာနဲ့ကလေးနဲ့ပေါင်းတာမပေါင်းဘူးလားအဲ့ဒါပဲဆရာမဖြစ်စကလေးရစကလုံးတလုံးလားနှုတ်လားငဲ့ကလေးရစကလုံးတလုံးလားနှုတ်လားနှုတ်လားဆရာကြီးနှုတ်စလုံးနှုတ်လားနှုတ်ကုစလုံးစကလုံးနှုတ်လားစကလေးရစကလုံးနှလုံးလားငဲ့ကလေးရစကလုံးတလုံးလားနှုတ်လားငဲ့ကလေးဆိုရင်
အဲငှက်ကလေးကတေးကြတယ်ငှက်ကလေးကစကလုံးနှလုံးဒါပေမဲ့စာကလေးကစကလုံးတစ်လုံးလားနှလုံးလားသုံးလုံးလို့ပြောခုနကပြောတော့သုံးလို့ခုတစ်လုံးနဲ့ဖြစ်သွားပြီခုနကသုံးလုံးနဲ့အဲ့ပြဆက်သုံးတယ်ဟုတ်ပြီစကေးလူပဲလို့ဟောပဲနော်ဆရာမကြီးစကားပြောတာမပြောတာစကေးလူပဲနော်အဲ့တော့ခုနကစကလုံးအရေးအတွက်တည်းဘယ်လိုတွက်မလို့နော်တမိနဲ့မှပြောတဲ့စကလုံးအရေးအတွက်စာကလေးကိုတစ်လုံးတွက်ပါလားနှလုံးတွက်ပါလားသုံးလုံးတွက်ပါလားသုံးလုံးသုံးလုံးတွက်ပါအဲ့တော့ဆရာဟိုခုနကငူဖြစ်သွားရင်ဟိုစလီဘယ်ကိုမူတည်ပြီးတော့တဆက်ကမှစလီဘယ်ဘယ်လုံးပြောတယ်လေဆိုတာဆိုရင်တော့ဒါကသုံးလုံးလို့တရားပေါ့ပြောလို့ရတယ်ဟုတ်ပါဒါကဒီဟိုစက္ကန့်အနေနဲ့ပြောလို့ရှိရပါဘော။ syllable ဝဏအနေနဲ့ပြောလို့ရှိရင်ဒါပေမဲ့ဒါပေမဲ့စကလုံးဆိုတာကအတန်တခုလေးကြည့်ရမဟုတ်ဘူး။ကျန်တဲ့အဓိပ္ပာယ်လေးကြည့်ကြည့်ရဲ။အဲ့ဒါမှမအောင်ဖြစ်နိုင်မြန်မာစာတတ်တယ်ဟာ။အဲ့ဒါမမှန်သေးမြန်မာစာမတတ်သေးဘူး။ဟုတ်လို့လွယ်လွယ်လေးမေးရအောင်။ခဲခဲခဲမှမဟုတ်တာ။အဲ့အဲ့နိုင်ငံသားတွေကခဏခဏပြဿနာရှာတဲ့ဟာမျိုးနော်အဲ့အဲ့မျိုးမေးပြီးရဲ့ဆရာဆရာမမဖြေနိုင်ဘူးဗျာကြိုက်ပြောအဲ့နော်အဲ့တော့ခုနကတော့တေးလွန်စားတော့ပါတယ်လေတေးလွန်စားကသူကစကလုံးဆိုတာမှာအမျိုးမျိုးရှိတယ်အတန်ကိုမူတည်ပြီးတွက်တဲ့အတန်စကလုံးဆိုတာရှိတယ်အဓိပ္ပာယ်ကိုမူတည်ပြီးတွက်တဲ့အဓိပ္ပာယ်စကလုံးဆိုတာလည်းရှိတယ်ဟလာအတန်စကလုံးအဓိပ္ပာယ်စကလုံးနောက်ကဝေါ်ဟာရကိုမူတည်ပြီးတွက်တဲ့ဝေါ်ဟာရစကလုံးဆိုတာလည်းရှိတယ်ပြီးတော့အဘိဓာန်ပြုစုတာကိုမူတည်ပြီးတော့တွေ့တယ်တီဘုတ်စကလုံးဆိုတာလည်းရှိတယ်အဲ့တော့စကလုံးဆိုတာမှာသူကဟိုအမျိုးမျိုးရှိတယ်ကိုတိုင်းတာရဲ့ပေတံကိုမူတည်ပြီးတော့မှသူကအမျိုးမျိုးကွဲပြားနိုင်တယ်အဲ့တော့ပုံသေးသတ်မှတ်ပြီးတော့စကလုံးကဒါစကလုံးတစ်လုံးနဲ့ပါစကလုံးနှလုံးနဲ့ပါစကလုံးတို့လို့မှလို့ပုံသေးပြောလို့မရဘူးအဲ့ဒါမျိုးကမရတာကမြန်မာစကားတို့တရုတ်စကားတို့မှမရဘူးအဲ့တော့စကလုံးဆိုတာကိုပြောကြည့်ခင်ဗျားပြောတဲ့စကလုံးကဘာစကလုံးလဲလို့ပြန်မရဘူးခင်ဗျားမိတဲ့စကလုံးကအတန်စကလုံးကိုမိတာလားဒါမှမဟုတ်အဘိဓမ္မစကလုံးကိုမိတာလားဟုတ်လားဒါမှမဟုတ်ရှိလဲပဲအဓိပ္ပာယ်စကလုံးကိုမိတာလားဒါမှမဟုတ်ရှိအနေကြစကလုံးကိုမိတာလားဒါမှမဟုတ်အသုံးပြစကလုံးကိုမိတာလား तू ဒါစကလုံးကိုမိတာလို့ပြောမှသာဒီဒီဟာကဖြေလို့ရတယ်အတန်စကလုံးကိုပြောရင်အဲ့ဒါကအတန်ကသုံးတန်ရှိတာတေချာတယ်ဒါမှမဟုတ်အတန်စကလုံးအရဆိုရင်တော့ तू ကစကလုံးသုံးလို့ဖြစ်တယ်အဓိပ္ပာယ်စကလုံးအရဆိုရင်အဓိပ္ပာယ်တစ်ခုလားနှစ်ခုလားအဓိပ္ပာယ်ရကြည့်သေးလားသေးပါအာဟုတ်ဦးတက်တက်ကဒီကတော့တော်သွားပြီနော်ဟုတ်ပြီနှစ်ခုဆိုဗားတယ်ဗားတယ်ဆာဆိုးရဲ့ညကတက်တက်တယ်လို့ဆာဟုတ်ပြီဟုတ်ပြီစာတို့ဗားတို့ကအဓိပ္ပာယ်တက်တက်ရှိတယ်ဟုတ်ပြီနောက်ကလေးရကလေးရအဲတလုံးနဲ့ထင်သွားတော့စာကလေးရတကယ်ကြတော့စကလုံးကတကယ်ရှိတာနှလုံးလားတလုံးလားအဲ့အဲ့အခုမင်းနေလေအတိတ်ရဲ့အရာစကလုံးပဲတလုံးလဲလို့မင်းနေလေအတိတ်ရဲ့သုံးလို့အတိတ်ရဲ့နှလုံးအတိတ်ရဲ့တလုံးကဲဆိုရင်အတိတ်ရဲ့မေးရနဲ့ဆုတ်တယ်အတိတ်ရဲ့မမေးတော့ဘူးအဲ့တော့အဘိဓမ္မစကလုံးနဲ့ကြည့်ရင်အဘိဓမ္မမှာပါတဲ့စကလုံးနဲ့ကြည့်ရင်စကလုံးတလုံးလားနှလုံးလားသုံးလို့လားအဘိဓမ္မအရာကြည့်ရင်နှလုံးစာနဲ့ကလေးနဲ့ပေါင်းထားဒါဆိုအပြီးတော့မှာစာကလေးကိုကြည့်ချင်ရင်စာမှာတဏှာကြီးကလေးကိုတဏှာကြီးရမှာလားအဲ့တော့စာတီဖို့ပဲရှိရလားစာကလေးတီဖို့ဆိုတာရောမရှိဘူးလားသိကြလားအဲ့တော့စာကလေးကြည့်ချင်ရင်စာကိုတဏှာမှာရှာကလေးကိုတဏှာမှာရှာရမှာလားအဲ့မနေဒါမဲ့စာမှာပဲရှိတဲ့စာကလေးကိုအဘိဓမ္မစကလုံးလို့ခေါ်တယ်အဲ့ဒါတရုပ်စီတရုပ်စီခွဲအဲ့မှာတက်ဟိုကနံပါတ်တန်နည်းနှမျိုးရှိတယ်ဟိုကစာတစ်စာနစ်လို့တက်တဲ့ဟာရှိတယ်လို့စာတစ်ရဲ့အောက်မှာပဲစာဆိုပြီးတော့ဆက်ဖွဲ့သွားတယ်ရှိတယ်စာနစ်ရဲ့အောက်မှာပဲဖွဲ့သွားရှိတယ်ဒါမဲ့တေးကြတာကတော့စာကလေးရဲ့အဓိပ္ပာယ်ကိုသိချင်ရေးအဘိဓမ္မရှာတဲ့အခါမှာစာ
စာကလေးဆိုတဲ့ဒီမုကမရှိဘူးလားမရှိဘူးအဘိဓာန်သွားယူရမလို့ဖြစ်နေပြီနော်ဒီလိုပြောနေတယ်ဗျဒီလိုဟိုလက်ရှိအပိဓာမှာလက်ရှိအပိဓာမှာဘယ်လိုပဲရေးတာရေးတာဆရာမတို့ကအပိဓာရေးရမယ်ဆိုရင်စာကလေးကိုဒီဘုတ်ဖြစ်တတ်မှာလားမတတ်မှတ်မှာဗျာလက်ရှိအပိဓာမှာဘာမှမပြောနဲ့ကိုကအပိဓာတခုပြုတော့မယ်ဆိုရင်စာကလေးကိုဒီဘုတ်ဖြစ်ရွေးမှာလားဒါမှမဟုတ်စာတစ်လုံးနဲ့ကလေးတစ်လုံးကြည့်ခိုင်းမှာလားအပိဓာကြည့်ရတဲ့သူစာမှာတဏှာစာကလေးမှာတဏှာစာလို့ဟုတ်တယ်အဲ့တော့အဲ့တော့အဘိဓာန်စကလုံးဆိုတာတီဘုတ်စကလုံးကိုပြောတာတီဘုတ်စကလုံးနဲ့ပြောရင်တော့ तू ကစကလုံးကတစ်လုံးနဲ့တီဘုတ်နဲ့ကြည့်တစ်လုံးနဲ့ဟုတ်တော့ဒါပေမဲ့ခုနကတော့အတိတ်ပဲစကလုံးနဲ့ကြည့်ရင်စာကလေးကအတိတ်ပဲဘယ်နှမျိုးရှိတယ်စာကလေးရဲ့ဘယ်နှမျိုးရှိတယ်အဘိဓာန်ကိုအုံလို့တယ်ပြအဲ့တော့စံကလေးစံကလေးအပိဓာအပိဓာအပိဓာဘယ်နှမျိုးရှိလဲ၅မျိုးရှိအဲဟောအပိဓာဟုတ်တွေ့အဲ့တော့စံကလေးရဲ့စံကလေးနော်စံကလေးရဲ့အပိဓာ၅မျိုးကဘာတွေလဲအဲ့ဒါစာဟုတ်ပြောနေတာအခုကစာကလေးကိုမင်းနေတာအဟုတ်ပြီအဲ့တော့တစ်မျိုးတည်းတစ်မျိုးတည်းအဲ့တော့စာကလေးဆိုတာအပိဓာန်ကတစ်မျိုးတည်းဖွင့်ထားတယ်။ဒါဆိုရင်စာကလေးကိုတစ်မျိုးတည်းတွေ့ခါကြတော့စာနဲ့ကလေးနဲ့ခွဲပြီးကြည့်ရင်အပိဓာန်ကကြည့်လို့ရတာမရဘူးလား။မရပါဘူး။စာဆိုတဲ့စကလုံးပါတာမပါဘူးလား။ပါတယ်။ကလေးဆိုတဲ့စကလုံးပါတာမပါဘူးလား။ပါတယ်။ဒါဆိုရင်အပိဓာန်ကစာကလေးကနှစ်နေရာနှလုံးနဲ့ကြည့်လို့ရတာ။တစ်နေရာမှာစာမှာလည်းကြည့်လို့ရတယ်ကလေးကိုလည်းကြည့်လို့ရတယ်။ရတယ်။ဒီလိုနဲ့မရှိတော့ဘူး။ဟုတ်ပြီအဲ့တော့စာကလေးကတီဘုတ်နဲ့ကြည့်ရင်တော့တလုံးနဲ့ပေါ့တလုံးနဲ့ဒါပေမဲ့စာရဲ့အဓိပ္ပာယ်နဲ့ကလေးရဲ့အဓိပ္ပာယ်ကတခြားအဓိပ္ပာယ်ရှိနေတယ်အဲ့တော့အဲ့ဒါဆိုရင်ဟုတ်ပြီဟိုစာရဲ့အဓိပ္ပာယ်ကတော့ခုနပြောတယ်ဟောအလုံးပေါင်း၅ခုရှိတယ်စာရေးတဲ့စာတို့နောက်ကကြတော့ငဲ့ငဲ့စာတို့နောက်ပေါ့စာတစ်ခုကြည့်ဟဲ့စာအောင်နိုင်ရှင်တယ်သူနဲ့စာရေးဟုတ်ပြီနောက်တစ်ခုကအော်ဘီတခွက်စာလောက်ခလာပေးပါခလာစေဟုတ်ပြီပစ္စည်းရတယ်နောက်တစ်ခုကစာတို့ရကြတယ်အကန်သေးတဲ့ဆူရှာဘူးအတန်စာတော့အတန်စာနောက်တစ်မျိုးကစာစာကတော့ပစ္စည်းကိုပြောတာပစ္စည်းစာကရှိတာစာစာဆိုင်ရှိစာလေးဆရာဆရာဘောဟောစာစာတော့ဆရာဟောအော်ဆာမှုမဆိုင်ဘူးလေမဆိုင်ဘာမှမဆိုင်ဘူးဆရာလို့မရှိဘူးဘာမှမဆိုင်ဘူးအဲ့ရပြီးတာမှန်နေဖြစ်နေအပိဓာန်မှာကြည့်လို့ရှိရင်တော့စာကလေးဆိုတာကဒီဘုတ်ဖြစ်နေတဲ့နေရာမှာတွေ့ရမယ်။စာဟုတ်လည်းဒီဘုတ်ဖြစ်နေတဲ့နေရာမှာတွေ့ရမယ်။ကလေးဟုတ်လည်းဒီနေရာမှာတွေ့ရမယ်။အဲ့ဆိုရင်ဒီစာတော့ခုနပြောတဲ့အဓိပ္ပာယ်၅မျိုးရှိတယ်လို့ပြောနိုင်တယ်။ဟာ။ဒါဆိုရင်အဓိပ္ပာယ်စကလုံးကကြည့်သွားမှာစကလုံး၅မျိုးဒီစာတစ်လုံးနဲ့ကလေးကိုကြည့်ပါဦး။ကလေးကရောတစ်လုံးနဲ့လားနှစ်လုံးအဓိပ္ပာယ်တစ်မျိုးလားနှစ်မျိုးလားသုံးမျိုးလား။ကလေးဆိုတာတစ်မျိုးပဲလား။ကလေးဆိုတာအဓိပ္ပာယ်တစ်မျိုးပဲရှိရတယ်။ကလေးကကလေးပဲ။ကလေးရတယ်လို့လည်းရှိရတယ်ကလေးကဟိုဘယ်လိုလဲဟိုကလူပေါ့စလေးကိုကလေးလို့ခေါ်တာအဲ့ကလေးပဲလားအဲ့ဆိုရင်ဟိုမျက်မှန်ကလေးလို့အာဒီဆိုတော့မကာကလေးလို့တန်ကာကလေးလို့ဆိုတော့အဲ့ဒါကတင်းခဲ့တဲ့စားသုံးတာတင်းခဲ့တဲ့စားသုံးတယ်နော်အဲ့ဆိုလို့ရှိရင်ဟာဝိုက်ဘုတ်ကလေးကနှားလိုက်တာ
ပြောလို့ရတယ်။ဝဲပုတ်ကလေးကလာလိုက်တာ။မျက်မှန်ကြီးကမလာဘူး။ဝဲပုတ်ကလေးကလာလိုက်တာ။မျက်မှန်ကြီးကမလာဘူး။အဲ့ဒါဆိုရင်ဘာလိမ့်မယ်အခုတပြေးနဲ့မြန်မာသာတက်လာပြီတပြေးနဲ့မြန်မာသာတက်လာအဲ့တော့ခုနပြောတဲ့ကလေးဆိုရင်ဒီမျက်မှန်နဲ့ဝိုက်ဖို့ဆိုရင်ဝိုက်ဖို့ကကြီးရမလားမျက်မှန်ကအသေးရမလားဒါပေမဲ့မျက်မှန်ကြီးကလှလဲမလားဝိုက်ဖို့ကလေးကလှလိုက်တာအသေးကလေးရပြောလို့ရအဲ့ဆိုရင်ကလေးနဲ့ကြီးရဲ့အသေးကသေးတာနဲ့ကြီးတာကိုပြောတာလားသေးရတဲ့ကြီးရပြောရလဲပါတယ်ရှိတယ်။တခြားနောက်တဲ့အထိပ္ပယ်တမျိုးရှိသေးတယ်။အဲ့ဒါပါ။နှစ်သက်တဲ့သဘောနဲ့မနှစ်သက်တဲ့သဘောလို့ဒါနားလည်အောင်ပြောလို့ရတယ်။တော့ဒီ linguistic stand နဲ့ပြောလို့ရှိရင်တော့ diminutive နဲ့ augmentative လို့ခေါ်တယ်။အဲ့ဒါဖလာစားထဲမှာရှိတယ်။ဥပမာဆိုရင် piglet အင်္ဂလိပ်မှာဆိုရင် booklet เนาะဆိုရင်စာအုပ်ကလေး piglet ဆိုဝက်ကလေးเนาะ piglet အဲ့ let လို့သုံးတာကခုနပြောတဲ့ချစ်စရာကောင်းတယ်ဆိုရဲဒီပဲနဲ့တုံးတာဒီမျက်မှန်ပဲမျက်မှန်ကြီးကလာလဲမလာဘူးဆိုရင်ဒါကမကြိုက်တဲ့သဘောနဲ့တုံးတာမျက်မှန်ကလေးကလှလိုက်တာလို့ပြောလို့ရတယ်အဲ့တော့ကိုကြိုက်ရင်ကလေးလို့ပြောပြီးတော့ကိုမကြိုက်ရင်ကြီးလို့ပြောတာအဲ့ဒါကိုအဓိပ္ပာယ်ရဆိုရင် symmetric ရဆိုရင် augmentative နဲ့ diminutive လို့ခေါ်တယ်ဘာသာစကားတွေမှာရှိအဲ့ဒါမလို့စာကလေးဆိုတာစကလုံးတစ်လုံးနဲ့လားလို့မေးလို့ရှိရင်အဲ့ဆုတ်ချက်ခတ်တယ်အဲ့တော့ခုနပဲနောက်ဆုံးညိုးဆုတ်တဲ့ခါကျတော့မြန်မာစကားမှာစကလုံးဆိုတာမရှိဘူးတဲ့မရှိဘူးတေးုပ်စကားမှလည်းမရှိဘူးတေးုပ်စကားမရှိစကလုံးဆိုတာမရှိဘူးရုပ်ရင်းရှိတယ်ရုပ်ရင်းမော်ဖီအဲ့တော့အဲ့ဒီပြဿနာကြောင့်ဝါစင်ကဘယ်နှမျိုးရှိတယ်လဲဆိုတော့ပြဿနာကအဲ့ဒီပြဿနာကြောင့်ဖြစ်တာဝါစင်ကဘယ်နှမျိုးရှိတယ်လဲဝါစင်က၈မျိုးရှိသလားဟလား၃မျိုးတည်းလားဆိုတာကအဲ့ဒီစကလုံးပြဿနာကြောင့်ဘယ်စကလုံးကိုဝါစင်ကခွဲမှလဲဆိုတော့ပြဿနာကြောင့်အဲ့ဒီပြဿနာကြီးကရှင်းလို့မရတာအဲ့ဒါမလို့ဒီသိပ္ပံနိစ္စခွဲတဲ့ခါကျတော့၃မျိုးပဲရှိပါတယ်ဆိုတာကသူကဒီမော်ဖီးကိုခွဲတယ်။ဒီကစကလုံးကရှုပ်နေတဲ့အကြောင်းဘယ်ဟာစကလုံးလဲဆိုတာတလုံးလားရှုပ်နေတဲ့အကြောင်းစကလုံးကိုလောကမကြည့်တော့ဘူးနဲ့ယုံရင်းရပြောရင်တော့သိထားတယ်ဒါယုံရင်းတစ်ခုဒါယုံရင်းတစ်ခုဒါမလို့ယုံရင်းကိုကြည့်ပြီးတော့အမျိုးသားခွဲတဲ့ခါကျတော့မြန်မာစကားမှာဝါစင်က၃မျိုးပဲရှိတယ်ဖြစ်လာစကလုံးကိုယုံရင်းကိုစကလုံးဖြစ်တာသတ်မှတ်လိုက်အဲ့ဒါဆိုတော့၃မျိုးပဲရှိတယ်အဲ့လိုပဲနဲ့စကလုံးပဲ၄မျိုးရှိတယ်ဆိုရင်အများကြီးနာမဥဒေသနာရှိလားရှိတယ်ကရိယာဥဒေသနာရှိလားရှိတယ်ဘာလို့အကုန်လုံးဖွဲ့လို့ရတယ်ဒါပေမဲ့အဲ့ဒါရုပ်ရင်းနေမှုအဲ့ဒါကစကလုံးအစစ်ဖြစ်နေတာစကလုံးဒါပေမဲ့ဝါစင်ကဆိုတာကြတော့ဝါစာအင်ကဆိုတော့စကားကိုခွဲတာဆိုတော့စကလုံးအစစ်ကနေခွဲချင်လည်းရတယ်သူ့ရဲ့သေးတဲ့ရုပ်ရင်းအစစ်ကခွဲချင်လည်းရတယ်ဒါမှမဟုတ်ဒီဘာသာဗိဒပညာရှင်ကခွဲတဲ့ခါကျတော့ရုပ်ရင်းကိုကြည့်ပြီးခွဲလိုက်တာသိပ္ပံနည်းကြအောင်လို့ရုပ်ရင်းကိုကြည့်ပြီးခွဲတဲ့ခါကျတော့၃မျိုးပဲရှိတယ်ဆိုရင်အစစ်ကထွက်လာဟိုဟိုကထိရင်တော့၄မျိုးပေါ့ဟိုအမေဒိတ်ပါထိရင်တော့၄မျိုးရှိတယ်မပါရင်တော့အုံလို့နော်အဲ့လိုအဲ့သိပ္ပံနိစ္စခွဲလို့ခုနကငင်းလို့မရဘူးဒီကတည်းကခုနကငင်းနေတာစကလုံးတစ်လုံးလားနှလုံးလားသုံးလုံးလားငင်းနေတာဘာစကလုံးလဲအတန်စကလုံးလားအဓိပ္ပာယ်စကလုံးလားဟလားအတုံးပြစကလုံးလားအနစ်ပြစကလုံးလားဟလားအဘိဓာန်တီဘုတ်လားအဘိဓာန်စကလုံးလားအဲ့လိုပြဿနာကြီးအများကြီးရှိတဲ့ကြောင်းအဲ့တော့နောက်ကျတော့မငင်းကြရတော့ဝါစင်ကဘယ်နည်းရှိတယ်ဆိုအဲ့ဒါမြန်မာစကားမှာဝါစင်ကလည်းအလုံးရှိပါတယ်သူများစကားမှာနာမဥဒေသနာရှိတယ်လို့မြန်မာစကားမှာလည်းနာမဥဒေသနာရှိပါတယ်သူများပဒစကားတွေမှာကရိယာဥဒေသနာရှိတယ်လို့မြန်မာစကားမှာလည်းကရိယာဥဒေသနာရှိပါတယ်အခုရှိဒါပေမဲ့ရုပ်ရင်းအစစ်မှကြတော့၃မျိုးပဲရှိတယ်။ခုနပြောသလိုနာမ်စကားလုံးရှိတယ်၊ကရိယာစကားလုံးရှိတယ်၊ပစ္စည်းစကားလုံးရှိတယ်။အဲ့ဒါငင်းလို့မရဘူး။ဒီစကားလုံးကြတော့ခုနပြောလို့ငင်းတယ်လေ။အခုဒီစာကလေးတော်မှာတလုံးလားနှလုံးသုံးလားလေးလုံးလားလို့ငင်းနေတာ။အခုဒါဒါတည်းကတခြားတော့ပြောတာမဟုတ်ဘူး။အခုဒီဌာနမှာဆရာစမတ်တက်ကလေးခန်းတော့သူကဆရာကြီးဆရာမကြီးအားကြ။အားကြတော့စာတန်းရေးပြီးတင်တယ်။ပြောလို့ဆရာကြီးတင်တယ်။ဒီတော့မင်းတို့ဘာသာဗိဒဆရာနဲ့ရေးကြတော့ဟုတ်ပါပြီမာစတာရဗိဒကလေးတွေပေါ့ဒီစကလုံးလေးကိုမှအောင်ဖြည့်ကြည့်ပါဦးစာကလေးကစကလုံးတစ်လုံးလားနှစ်လုံးလားသုံးလားအဲ့ဒါမှန်နေဆိုရင်မင်းရဲ့ဘာသာဗိဒဆရာကိုဂျာနယ်မှာထည့်ပေးမယ်လို့ပြောရတယ်ဟာပြောသူတို့မဖြည့်နိုင်ဘူးခုနကပြောသူဆရာသမားတို့ဖြစ်တယ်လို့ပဲသူတို့မဖြည့်နိုင်ဘူးမဖြည့်နိုင်တော့ကျွန်တော်ဆရာလေးမတင်တော့အောင်ဆရာကြီးဆိုပြောပြပါတယ်တနာတော့တနာပါတယ်ဒါပေမဲ့မရသေးဘူးအခုမှနေပြဖြစ်တာတရက်နဲ့ရက်တစ်နှစ်တော့မပြည့်သေးဘူးအဲ့ဟာဆရာနဲ့နေကြတယ်ရေးပြီးတော့ဂျာနယ်မှာထည့်ပေးပါလို့တောင်းဆိုတယ်ဖြစ်နေတာအဲ့လိုဖြစ်နေအဲ့နဲ့မဟုတ်ပြည့်အောင်ဖြစ်အောင်လို့ကိုယ်ပြည့်အောင်ဖြစ်အောင်ပြီးတော့ရှိစေတဲ့ကြောက်လည်းမဟုတ်ဘူးဘာမှမသိသေးဘူးဆိုတာပြောရှင်တယ်နော်အဲ့တော့အရင်ဆုံးတည့်အောင်လေ့လာပါပညာကိုတက်ပြီဆိုမှရေးပါနော်အခုသူကသူများရေးပါတယ်ခရီးကရေးပါတယ်ကျွန်တော်လည်းပါအောင်အမောခရေးပါတယ်ကျွန်တော်လည်းပါအောင်အဲ့လိုစာတန်းရေးပါမယ်နော်ဘဝတော့မတတ်ပါဘူးနော်ဒီစူးစမ်းတယ်နော်
ဒါပေမဲ့ခုနကပြောလို့ကိုကဖြည့်ဖို့ကခုနကပြောတက်ဖို့ကတော့လူသေးတယ်လို့မလို့ကြိုးစားဖို့ပြောတာကဲဟုတ်ပါပြီအဲ့တော့အဲစကလုံးရပြီနော်ဒီပုံနေဆိုရင်တော့အခုအဖြစ်မရသေးဘူးလားအခုအဖြစ်မဟုတ်တယ်ခုနကအဲ့ဒီပြဿနာကိုဆက်မဟုတ်ဆက်ပြောမယ်ဆက်ပြောမယ်ခုနကပြောတဲ့ပြဿနာကခုနကတော့အဘိဓာန်ပြီးဖို့မှာအခုကြတော့စာထဲမှာသွားရှာမယ်လို့ပြောတာကအဲ့ဒါအဘိဓာန်ပြီးလို့တဲ့နည်းလက်စီကိုဂရဖာအရာကွဲပြားတာတို့ကြတော့လက်စီကိုဂရဖာနဲ့ကြည့်တဲ့ခါကြတော့စာတစ်ခုကိုတီးပုတ်ထားပြီးတော့အဲ့ဒီစာလေးမှာစာ1စာ2စာ3စာ4စာ5လို့ဖွင့်လို့ရတယ်လို့အဲ့ဒီစာ1ကိုမှထပ်ပြီးတော့စာစာဆိုပြီးထပ်ဖွင့်လို့လည်းရသေးတယ်။အဲ့ဒါတော့အဘိဓမ္မာရှင်းပြလေကူအောင်လို့သူကအဲ့ဒီလိုလုပ်ထားတာ။တကယ်တမ်းအတီတီးပုတ်ဖြစ်နေတကယ်တမန်ရင်တော့ဟိုဟာစာကတီးပုတ်တစ်ခုစာကလေးကတီးပုတ်တစ်ခုကလေးကတီးပုတ်တစ်ခုဖြစ်ရ။ဘာလို့စာကလေးကသူ့တူပေါင်းပြီးတော့အဓိပ္ပာယ်ရှိနေတာ။ဒီငက်ကိုစာကလေးလို့ခေါ်နေတော့ဟုတ်တယ်မလား။ဒီငက်ကိုစာကလေးလို့ခေါ်နေကြတာ။စာကလေးကိုတင်းရင်ဒီမှာစာကလေးကိုပါစာအုပ်ကြည့်ရတာစာအုပ်ကြည့်ကလေးရဲ့အဓိပ္ပာယ်သိချင်ကလေးပါကြည့်ဒါမှမဟုတ်အဘိဓာန်ဒီပုံနဲ့ဆိုတော့၃မျိုးဒါပေမဲ့အခုမြန်မာအဘိဓာန်ရေးတဲ့ခါမှာကြတော့အခုလက်ရှိရေးတဲ့ခါကြတော့လွယ်ကူအောင်လို့စာထဲမှာလေစာကလေးလို့စာစာကြီးလို့စာကြီးဒီထဲမှာပဲထပ်ပြီးတော့ထည့်လိုက်တာဒါတော့အဘိဓာန်ရေးတဲ့ရင်းနှီးပုံမှာပြီးသွားတာဒါပေမဲ့ဒီပုံဖြစ်တကယ်တမ်းလိုက်တော့သူက၃မျိုးပဲတမ်းမှာစာကလေးကဒီပုံအဓိပ္ပာယ်တစ်ခုရှိတာစာအဓိပ္ပာယ်တစ်ခုရှိတယ်ကလေးအဓိပ္ပာယ်တစ်ခုရှိတယ်ဒါမှမဟုတ်အဘိဓာန်ဒီပုံနဲ့တမ်းမှာရင်တော့အဓိပ္ပာယ်အဘိဓာန်စကလုံးနဲ့ပြောရင်တော့သုံးလုံးစာကလေးစာကလေးရတယ်လို့စာလို့ကလေးရတယ်အဖြစ်ရဟုတ်ဟာလေပြန်ပြန်ပါလေးတော့ပြန်ကြလေကိုသတိဟုတ်လားဆိုတော့အဲ့လိုเนาะရှင်းပါလေသူပြောတယ်ဟာတိတ်တိတ်ကောင်းတာဟို